မင်္ဂလာပါခင်ဗျာ MCM တည်င်းဌာနကနေပြီးတော့အထူးအစီအစဉ်တရားအနေနဲ့တင်ဆက်ပေးလိုက်တဲ့ရှစ်လီလုံးမြန်မာဒီမိုကရေစီရဲ့လူထုလှုပ်ရှားမှု32နှစ်ပြည့်အထူးအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်တို့ဒီကနေ့အစီအစဉ်မှာဆိုလို့ရှင်တော့ဗောနကျွန်တော်တို့ဒါတက္ကသိုလ်ရန်ကုန်စက်မှုတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်တွေကနေပြီးတော့စတင်ခဲ့တဲ့ဒါကျောင်းသားအရေးလှုပ်ရှားမှုကနေပြီးတော့စတင်ခဲ့တဲ့ကျွန်တော်တို့ရဲ့ဒါဒီမိုကရေစီရဲ့လှုပ်ရှားမှုအသွင်နောက်ပြည့်ရက်ခါမှာတော့လူထုတွေကိုစားပြုတဲ့ပေါ့နော်ဒါဒီမိုကရေစီရေလှုပ်ရှားမှုအသွင်ကိုဘယ်လိုမျိုးဒါအသွင်ကူးပြောင်းပြီးတော့ဒါပေါ်ပေါက်ခဲ့တယ်လဲဆိုတဲ့အကြောင်းအရာတွေကိုဒုတိယပိုင်းအနေနဲ့ကျွန်တော်တို့ဆွေးနွေးပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်အတွက်ကတော့ကျွန်တော်တို့ဒါရှင်းလင်းလုံးဒီမိုကရေစီရေလူထုလှုပ်ရှားမှုမှာအကြောင်းသားကောင်းဆောင်တွေအဖြစ်ပါဝင်ဆောင်ရွက်ခဲ့ဘူးသူတွေဖြစ်ကြတဲ့ကျွန်တော်တို့ကိုအေးလွင်နဲ့ကိုသူရိန်တို့ကိုကျွန်တော်တို့ဖိတ်ခေါ်ပြီးတော့တွေ့ဆုံမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီပိုင်းအစီအစဉ်ကနေပြီးတော့ကျွန်တော်တို့ပြန်လည်ပြီးတော့ကြိုးစားလိုက်ပါတယ်ခင်ဗျာဆိုတော့ရှေ့ပိုင်းမှာတော့ကျွန်တော်တို့အကိုတို့လည်းဒါတော်တော်ကြီးကိုပြည့်ပြည့်စုံစုံကျွန်တော်တို့ပြန်လည်ပြီးတော့ဖြည့်ကြခဲ့ပြီပေါ့နော်ဆိုတော့ကျွန်တော်တို့ဒါတက္ကသိုလ်ပရုံတွေကစတင်ခဲ့တဲ့ဒီတော်လိုင်းတစ်ခုပေါ့နော် revolution တစ်ခုဟာပြည်သူတွေပါဝင်လာတဲ့အခြေအနေမျိုးကိုဒါရောက်ရှိသွားပြီးတော့ကျွန်တော်တို့ရဲ့ဒါလူထုလှုပ်ရှားမှု88 democracy ရေလူထုလှုပ်ရှားမှုအသွင်ကိုဒါပြောင်းလဲသွားတဲ့ပြစင်လေးတွေပေါ့နော်အရေးကြီးတဲ့ point ကလေးတွေကိုအကိုတို့ပြန်ပြောင်းပြီးတော့အောက်မေ့ပြီးတော့ပြောပြမယ်ဆိုတော့အကိုတို့ဘလိုဟာမျိုးတွေကိုအနစ်ချုပ်ပြီးတော့အကိုတို့ပြန်ပြောချင်တာမျိုးရှိပါမလဲဗျာကိုကြီးလွင်ကျွန်တော်စပ်ပြီးတော့ပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်တို့ဒီ1988ဒီမိုကရေစီရေးတော်ပုံကြီးပေါ့နော်အဲ့ဒီမှာကျွန်တော်တို့ကမတ်လအကြောင်းသားရေးတော်ပုံဟုတ်ကဲ့မတ်လပြည်သူတွေပါဝင်တဲ့ရေးတော်ပုံနောက်ဂျွန်လအကြောင်းသားရေးတော်ပုံဂျွန်လပြည်သူတွေပါဝင်တဲ့ရေးတော်ပုံနောက်ရှစ်လလုံးကြတော့အကြောင်းသားတွေနဲ့ပြည်သူတွေနဲ့တောက်လျှောက်ရေးတော်ပုံဖြစ်လာတာပေါ့နော်အစဉ်30ပုံအဲ့ဒီမှာကျွန်တော်တို့မတ်လကျောင်းသားအရေးတော်ပုံနဲ့မတ်လပြည်သူတွေပါဝင်တဲ့အရေးတော်ပုံနှစ်ခုပါတကယ်တမ်းစစ်မှုတက္ကသိုလ်နဲ့ရန်ကုန်တက္ကသိုလ်နဲ့ကျောင်းသားတွေအဖမ်းခံပြီးတဲ့နောက်ပိုင်းမှာပေါ့ဟုတ်ကဲ့18 19 20နောက်ပိုင်းကျွန်တော်တို့ကျောင်းသားတွေနဲ့ဖမ်းတာမဟုတ်ဘူးအရဲသားတွေလည်းဖမ်းတယ်ဝန်ထမ်းတွေလည်းဖမ်းတယ်ဒါစစ်မှုတက္ကသိုလ်ကိစ္စမှာကျောင်းသားတွေဖမ်းတယ်ရန်ကုန်တက္ကသိုလ်မှာကျောင်းသားတွေဖမ်းတယ်ပေါ့နော်ဖမ်းပြီးတော့အဲ့နောက်ကပါလာတဲ့ပြည်သူတွေကိုလည်းဖမ်းတာပဲအဲ့တော့ပြောရရင်အဲ့မှာဒီလူဖမ်းမှုတွေလုပ်တဲ့ကိစ္စအပေါ်မှာပြည်သူလူထုကတုံ့ပြန်လာတာပဲတုံ့ပြန်လာတဲ့အခါကျတော့မတ်လမှာရန်ကုန်မှာရှိတဲ့ပြည်သူလူထုပါလာတယ်နောက်တကမတ်လမှာကျွန်တော်တို့ဒီမန္တလေးမှာရှိတဲ့တက္ကသိုလ်ကောလိပ်ကျောင်းသီးသီးရလည်းပဲလှုပ်ရှားကြတဲ့အခါကျတော့ကျောင်းသားတွေနဲ့အတူပြည်သူတွေပါလာတယ်အဲ့တော့ကျွန်တော်တို့မတ်လမှာကျွန်တော်မှတ်မိသလောက်ပေါ့နော်ဒီပြည်သူလူထုပါဝင်တဲ့အရေးတော်ပုံကြီးကရန်ကုန်နဲ့မန္တလေးမှာပဲဖြစ်တာတနိုင်ငံလုံးမပါဘူးမပါဘူးအဲ့တော့ကျွန်တော်တို့ထောင်ထဲရောက်လာတဲ့အခါကျတော့ကုသိုလ်ရှင်တို့တွေဆက်ပြီးလှုပ်ကြတာပေါ့နော်လှုပ်ကြတဲ့အခါကျတော့ဒီဂျွန်လာကိစ္စအိမ်မှာကြာလဲပဲပြည်သူတွေပါလာတာပေါ့အဲ့ဒါတော့ကုသူရင်ပြောတာကိုပြည်ဟုတ်ကဲ့ဟုတ်ကဲ့ဗျဆိုတော့ကုသူရင်မြောက်ကုသူရင်လည်းခုနကကျွန်တော်တို့ပထမပိုင်းအဆုံးသတ်မှာဆိုလို့ရင်ဒါဂျွန်လာမှာကြောင်းနေပြန်ဖွင့်ပြီးတဲ့နောက်ပိုင်းမှာဒါပြည်သူတွေကိုကိုစားပြုတဲ့ဒီမိုကရေစီရေးတောင်းဆိုမှုတွေပါပါဝင်လာတဲ့ revolution တစ်ခုပေါ်ပေါက်လာအောင်ဆိုလို့ရှင်ရောအကိုတို့ဘလိုရှူတောင်းတွေကနေဘလိုနေရာမျိုးတွေကနေအကိုတို့ပါဝင်ခဲ့ကြတယ်လဲပေါ့နော်အဲ့တုန်းကအဲကျွန်တော်တို့ဒီမိုကရေစီရေးလူထုလှုပ်ရှားမှုကြီးကိုနိုင်ငံရေးရာဥဆောင်တဲ့အခမ်းကဏ္ဍတွေမှာဘလို့တွေများအခြေအနေတွေရှိနေကြလဲပေါ့နော်ကိုအဲ့ဒါလေးကျွန်တော်တို့ပြန်ပြီးတော့ပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ဟိုကျွန်တော်တို့မှာမတ်လအတွေ့အကြုံကလည်းရှိပြီးသွားပြီပေါ့နော်ဟိုဒါ documentary လေးဖြိုခင်းရတယ်ဒါပေမဲ့ကျွန်တော်မကြောက်ပါဘူးဂျွန်လာကြောင်းဖွင့်တယ်တပတ်ပဲနေခံတယ်ကျွန်တော်တို့ပြန်လုပ်တယ်ပေါ့အဲ့တော့ကြောင်းထဲမှာတော့ပထမပိုင်းမှာကျွန်တော်ပြောသလိုပေါ့ဟိုတက္ကသိုလ်ကြောင်းကတက္ကသိုလ်ရန်ကုန်မှာရှိတဲ့တက္ကသိုလ်ဘောင်းဆောင်လည်းစုံလာပြီးအကကလေးလည်းစုံလာပြီးလူထုလည်းပါလာတယ်အဲ့တော့ဆိုးရကသူကလုပ်တဲ့နေရာတစ်ခုပဲရှိတော့တယ်။ကျောင်းတွေပိတ်ချလိုက်တာပေါ့။လူစုခွဲတဲ့နေရာ။စက်မြင့်နေဒါတရားကြီးလာမယ်လေ။ရန်ကုန်တမျိုးလုံးအုံလာမယ်ပေါ့။ဒါနေတွေပါရထားတွေနဲ့လာကြတော့မှာပေါ့။မန္တလေးတို့ပါဆင်းလာကြမှာတော့ဒီသတင်းရတယ်ရပြီ။ဆိုတော့အဲ့တော့သူကဘာလုပ်ရမလဲ။ဖြိုခွဲတဲ့နေရာတော့ကျောင်းပိတ်ချလိုက်တယ်။ကျောင်းပိတ်တော့ကျွန်တော်27နှစ်ကြာကျွန်တော်သွားလို့မရတော့။သွားလို့မရတော့ဘာဖြစ်လဲ။ကျောင်းအပြင်ရောက်သွားတော့။ကျောင်းပြင်ရောက်သွားတော့အဲ့မှာကျွန်တော်တို့ဒီပေါ့ဟိုဒီဂျွန်လ27မြင်းနေကုန်တောင်းသားအရေးကင်းဆိုတာဖြစ်သွားတယ်။အဲ့မှာလုံးတိန်နေနဲ့ចောင်းသားတွေနဲ့ထိတ်တိုက်ပိုးကြတာပေါ့အဲ့မှာတော့ចောင်းသားအကတ်တအထက်တန်းចောင်းသားတွေအများကြီးပြားသေးတာပေါ့ဒါဟိုရိုက်တာရောကားနဲ့ကြိတ်တက်တာရောပေါ့အဲ့မှာလူတို့ကလည်းမခံနိုင်တော့အဲ့ထဲမှာဝက်ရှော့တွေရှိကြတယ်လူတို့ကလည်းအများကြီးဘေးမှာအုံလာတာအဲ့တော့လူတို့ကလည်းចောင်းသားတွေအဲ့လိုသူ့ message မှာအဲ့လိုဖြစ်တဲ့ပုံမှာမကျင်တဲ့တော့လာမဲ့ရဲကားတွေနဲ့သူတို့လုံးတိန်နေလူတို့နဲ့လုံးတိန်နဲ့အမှရိုက်ကြအောင်အဲ့လိုအဲ့မှာရှိမဲ့ကားတွေကိုလည်း
ลูกว่าหมอกบ่หมอกบ่มีชั่วกุ้งรู้ล่ะบ่ถ้าอาจารย์พระกะที่เว็บขึ้นล่ะนักงานก็ไต้หวันเลยจีนักงานลูกๆลูกสาวมันเลยจีไล่เพราะมันเย็นๆนี้เนี่ยดูปีว่าละหมอกบ่ฮอดล่ะฮ่องกงมันมีไอ้โฮเก็ตเจ้าลูกชิเซชิกะคิกะไปจีจีบ่เนาะโหเตียนมีมาไปจีจีอะล่ะบ่มาโกบ่เนาะโหเรียนฟิลิปปินส์มาไปจีจีโรมาเนียทางตะวันมาจีจีโปแลนด์เนี่ยตัวที่ญูญูนี่บ่เนาะมาตัวที่ญูไต้หวันมาไปจีจีบ่เนาะถ้าเนี่ยผิดจ๋าล
ပြီးတော့လူတို့နဲ့ရဲတွေစစ်တပ်တွေနဲ့တောင်းသားတွေလာလို့တာသူကကဲမရတော့မှာသူအဲ့မှာတောင်းသားတွေတည်တဲ့လူတွေပြီးတော့ပြီးတော့ရှင်မလူတို့နဲ့လုံချင်းနဲ့သူတို့လုံချုံရေးရဲတွေနဲ့ချကြတော့အဲ့မှာကားလေးမရှိဘူးဘာညာဆိုတော့အဲ့ဒီတဲ့ကပြန့်သွားပြီးတော့ခါပပေးတန်းလို့ဘာလို့မှာအကုန်လုံးလူတွေထက်တန်းကြီးချိန်ခွဲဘာညာဆိုတော့လူတို့တခုလုံးပါသွားပြီအဲ့တော့ကျောင်းကြီးအဲ့မှာကျွန်တော်တို့ကစုမိထ
င်းနေရဗာဘေးတနိုင်ငံလုံးပြန်သွားတယ်အဲ့ဒီဒိန်းကြီးကြီးလာပါသွားတယ်သူတို့ကြောင်းတယ်ဗောတနိုင်ငံလုံးမှာရှိလူတို့ရတယ်တအုံနှင်းနှင်းဖြစ်လာပြီဗောအဲ့မှာကျွန်တော်ဂျွန်27မှာပိတ်လိုက်တယ်ပိတ်လိုက်တော့ကျွန်တော်ကကြည့်တော့ချင်မှာအဲ့တော့တော်တော်များများဂျွန်မှာပါတဲ့ចောင်းသားတွေတချို့မတ်မှာចောင်းတွေပေါင်းပေါင်းတဲ့တချို့ကမြောက်ရှိုးသွားကြတယ်ចောင်းဂျွန်မှာចောင်းပိတ်လိုက်တဲ့ခါကျတော့မြောက်ရှိုးပြီးတော့ကိုအုပ်စုကိုအုပ်စုလေးနဲ့တန်ရတန်ရဗောဟိုဆက်ဆက်ပြီးလုံချရတော့တာဗောဗျာဟိုဖိနှိပ်အမတန်မှဖိနှိပ်ထားတဲ့ရန်တရားကြီးအောက်မှာကျတော့ပေါ်ပေါ်တွင်နေလှုပ်လှုပ်ကိုမရတော့လေအားလုံးကိုကိုဒီကိုဒီလေးတွေခွဲပြီးတော့ကိုအစ်တီလေးနဲ့ကိုဘောကိုနိုင်ရနိုင်ရကိုပြဆက်ဆက်မှုလေးတွေနဲ့အုပ်စုတွေကတနင်္ဂနွေလုံးပြန်ပြီးတော့လုံကြကုန်တော့ဩဒါရှစ်လေးလုံးအတွက်ပေါ့ဒါပြင်တာကြပြီပေါ့ဗျာရှစ်လေးလုံးဖြစ်မဲ့အချိန်အတွက်ပြင်နေတဲ့သဘောကြီးဖြစ်နေတာပေါ့အဲ့တော့အဲ့လိုဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကဟိုဂျွန်လန်လ9နှစ်ကြာတော့အဲ့မှာမြန်မာဆိုရဲလန်တဲ့ပါတီကချိန်ညာချက်လိုက်တူအဲ့မှာစစ်အုပ်ချုပ်နဲ့အုပ်ချုပ်နေတဲ့အချိန် 144 နဲ့အဲ့ဒီဂျွန်တောင်းပိတ်ပြီးတော့ပိုင်းမှာမင်းလီကုန်းရေးခင်းဖြစ်ပြီးတော့ပိုင်းမှာ 144 နဲ့အုပ်ချုပ်လာတာဟုတ်ဆိုတော့အဲ့ဂျွန်ခုနှစ်ဂျွန်လ9နှစ်ကြာတော့ဟိုမတ်ဆာတို့ကဖမ်းခံထားရတဲ့ចောင်းသားအများစုတွေကကြံတဲ့144တယောက်ကိုဂျွန်လ9ရက်မတ်ဒီ88မှာလွှတ်ပေးလိုက်တယ်ဖိအုပ်ချုပ်ရေးတော့ဟိုဖက်သိမ်းလိုက်တယ်အော်လူတို့ကကျွန်တော်ကစဉ်းစားတာလူတို့ကတော့တော်တော်ငြိမ်သွားမလားပေါ့ကိုဖမ်းလိုက်ចောင်းသားတွေပြန်ဖြစ်လာပြီးဖိအုပ်ချုပ်ရေးတွေလွတ်သွားပြီပေါ့ဆိုတော့ဒါပေမဲ့ကျွန်တော်တို့တနိုင်ငံတို့ပြန်သွားတယ်ဖဲတွေတပုံအောင်ဖြစ်သွားပြီUG အတန်ပေါ့မြေရောက်အန်ဒါဂရောင်းကိုကျွန်တော်ရောက်သွားပြီကျွန်တော်လည်းကျွန်တော်တူရတူရနဲ့ကျွန်တော်လည်းလုပ်ပြီအဲအဲ့မှာဂျွန်လန်ခုနှစ်ရက်တည်းမှာအဲ့လိုလုပ်တော့မယ်လို့ဆိုတဲ့အချိန်မှာကျွန်တော်တို့ကကျွန်တော်လည်းမြေရောက်ရှိုးပြီးတော့ကျွန်တော်နဲ့ရင်းနှီးတဲ့ငွေချင်းတွေနဲ့ကျွန်တော်လည်းဆက်ဆံတော့တာပေါ့ဗျာအဲ့ဟုတ်အဲ့လိုမျိုးအချိန်တွေပြတ်သွားတာပေါ့နော်ဆိုတော့ကိုယ်လိုများကိုယ်လွန်တို့ဒီအဲ့အချိန်မှာပဲကျွန်တော်တို့ဒါအစိုးရအဖွဲ့တဲ့ကဟိုမှာဦးစိန်လွင်ပြုတ်ကြပြီးတော့ဟိုဒေါက်တာမောင်မောင်ပြန်ပြီးတော့ဒေါက်တာမောင်မောင်တက်လာတဲ့အခြေအနေမျိုးတွေဖြစ်ခဲ့တယ်ပြီးတဲ့အခါမှာအကိုတို့ဒီမက်လာထိန်းသိမ်းခံចောင်းသားတွေပြန်လွတ်ပေးတာမျိုးတွေလည်းဖြစ်ခဲ့တယ်ဆိုတော့အဲ့အခြေအနေတွေကရောအဲဘလို့မျိုးကျွန်တော်တို့ဒါဒီရှစ်လေးလုံးလူလူလှုပ်ရှားမှုရဲ့ပုံကိုတက်ရမှုတွေကပို့ပြီးတော့ရှိသွားစေလားဘလို့အခြေအနေမျိုးတွေဖြစ်ခဲ့လဲပေါ့နော်ကိုအဲ့အခြေအနေလေးလည်းကျွန်တော်ပြန်ပြီးတော့သိလို့ပါတယ်ခင်ဗျာကိုအဲ့ဒါကျွန်တော်တို့ဒီလိုပါဒီကျွန်တော်တို့ဥနေဝင်းဟာသူ့ရဲ့ဒီကျွန်တော်တို့ပြန်လွတ်ပြီးတော့ပေါ့နော်ဟုတ်ကဲ့အကူသရင်ပြောတဲ့စကားကိုပဲကျွန်တော်ဆက်ပြောပါဟုတ်ဟုတ်ဆိုတော့7 July မှာကျွန်တော်တို့ထိန်းသိမ်းခံထားတဲ့ចောင်းသားတွေပေါ့နော်ကျွန်တော်တို့140တယောက်ပေါ့ကျွန်တော်လည်းအဲ့ထက်မှာတယောက်ပါဟုတ်ကဲ့ဆိုတော့ထိန်းသိမ်းခံတဲ့ចောင်းသားတွေပြန်လွတ်တယ်ပေါ့ဗျာနောက်အရသားတွေလည်းပြန်လွတ်တယ်ဝန်ထမ်းတွေလည်းပြန်လွတ်ကြတယ်ပေါ့ဟုတ်ကဲ့ပြန်လွတ်လိုက်တဲ့ခါကျတော့အဲ့မလွတ်ခင်အခြေအနေမှာဒီစုံစမ်းရေးကော်မရှင်ကခုတင်အောင်ဟင်ပါဝင်တဲ့စုံစမ်းရေးကော်မရှင်တာဝန်ပေးတယ်ဟုတ်ကဲ့တာဝန်ပေးပြီးတော့ဒီဟာကိုစုံစမ်းစစ်ဆေးလုပ်မယ်ဆိုပြီးလုပ်တယ်ပေါ့နော်လွှတ်တော်အစီအခံခိုင်းတယ်ပေါ့နော်ပြီးတော့ကျွန်တော်တို့လွှတ်ချလိုက်တယ်လွှတ်ချလိုက်တဲ့ခါကျတော့ကျွန်တော်တို့ကဘာဆက်ဖြစ်မလဲဒီစုံစမ်းရေးအစီအခံသာဘာတွေပါလာမလဲနော်ဒါတွေကျွန်တော်တို့ကြည့်တယ်ပေါ့နော်ကြည့်တဲ့ခါကျတော့စုံစမ်းရေးအစီအခံသာလည်းဘာမှအသိပြီးတော့မပြောပါတော့ဘူးပေါ့ကျွန်တော်တို့လက်ခံနိုင်လောက်တဲ့အနေထားမရှိဘူးပေါ့နော်နောက်တစ်ချက်ကဥနေဝဲကိုယ်တိုင်ကမင်းဝန်ပြီးတယ်ဒါဆိုတော့ကိုယ်သူတိုင်းလည်းပြောတော့ပါလေနော်သူ့ရဲ့အေးဘောပါတီညီလာခံပေါ့နော်အေးဘောပါတီညီလာခံခေါ်ပြီးတော့ဒီကျွန်တော်တို့လွတ်ပြီးတော့23ရက်နေပေါ့ဇူလိုင်လ23ရက်နေမှာဆိုသူမင်းနောက်ဆုံးမင်းကုန်းလို့ပဲပြောလို့ရပါတယ်ဥနေဝင်နောက်ဆုံးမင်းကုန်းပြောလို့ရတာပေါ့နော်သူပြောသွားတယ်အဲ့ဒါပါလဲဆိုတော့ဒီရန်ကုန်ဆက်မှုတက်ကူတူကိစ္စနဲ့ပတ်သက်ပြီးတော့သူ့မှာဒိုက်ရိုက်အဖြစ်တော်လောက်ကောင်းသဝိုင်းအဖြစ်တော်လောက်ကောင်းနော်လက်စစ်ပါတီဥက္ကဋ္ဌအနေနဲ့တာဝန်ရှိတယ်ဆိုပြီးတော့သူပါဝင်ပေါ့နိုင်ငံတော်ကောင်စီဥက္ကဋ္ဌဖြစ်တဲ့ဒီဥစိန်ဟိုတင်းပေါ့ဥဆိုင်ယူပေါ့နော်ဥဆိုင်ယူဟုတ်တရိုက်တောင်းဝရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တောင်းဝယူရတဲ့အနေနဲ့နှုတ်ထွက်ပါတယ်ဆိုပြီးတော့ကြီးညာလိုက်တာဟုတ်ကဲ့ကြီးညာလိုက်တဲ့ခါကျတော့ဒီခေါင်းဆောင်နေရာတွေမရှိတော့ဘူးပေါ့ဗျာမရှိတော့တဲ့ခါကျတော့အဲ့ဒီမှာပါတီညီလာခံကခေါင်းဆောင်တည်ယူရတာပေါ့နောက်တစ်ချက်က तू ကနိုင်ငံရေးကို तू ပြောသွားတာရှိတယ် तू ဒ
ပြောသွားတာပေါ့နော်တာဝန်ယူပြီးသူပြောသွားတာရှိတယ်ဟုတ်နေဝင်အဲ့တော့ကျွန်တော်တို့နိုင်ငံမှာတဲ့ဒီတပါတီစနစ်နဲ့ဆက်သွားလို့ဖြစ်မလားပါတီစုံစနစ်နဲ့သွားမှာဖြစ်မလားဆိုတာကိုတော့စဉ်းစားဖို့လိုနေပြီပေါ့နော်ဟုတ်ကဲ့ဒါအခြေအနေတွေကစဉ်းစားရမယ့်အခြေအနေရောက်သွားပြီအဲ့အတွက်ဒါကိုဆန္ဒခံယူွယ်လုပ်ပြီးတော့ပဲဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်မလားပေါ့နော်ဟုတ်ကဲ့ခု
Okay. So now Pimu Kisari, no, that Unuia, Pure Water, do Yaru and sing him. So do Yaru and Ebido, send to a video now by two second Pokua. The Nangano Gonsi Ukra, Nangano Tamara, Lanzabadi Ukra, Kunu Town Yudabo, Usin, tell us. Tell Usin, we do a palace or see why Kisane Badadaro, Pugliga, Lula Queni Pime, no, I look your Pugliga, Lula Queni Pime, Pugliga, Lula Queni Udua, Amakane. လုံးလုံးနေတယ်ပြတ်ထမ်းပြီမယ်တာဝန်ယူမယ်ပေါ့နော်ဒီပုဂ္ဂလိကစီးပွားရေးခန်းကဏ္ဍတခုဖွင့်မယ်ပေါ့နော်မြမဆွေရဲ့လမ်းဆက်ပါတီတပါတီအစိုးရခင်ပါသူကဆိုရှယ်လစီးပွားရေးစီမံကိန်းစနစ်သူကပြတ်ထမ်းချက်ကဒါတော့သူကအဲ့ဒါလေးတော့သူပြင်မယ်ပေါ့နော်ဒါပေမဲ့ဦးနေဝင်ပြောသွားသလိုမြမဆွေရဲ့လမ်းဆက်ပါတီတပါတီတွေကပဲအတိုင်းပြုံတော့ရှောက်ဦးဆောင်တာသွားမလားပါတီစုံစနစ်နဲ့
ဒီတိုင်းမှာမကြည်လန်မှုတွေရှိတယ်ဒီတိုင်းမှာအခြားခြားတော့ကျွန်တော်တို့အိန္ဒိယနိုင်ငံနေနဲ့ရှင်းကြည့်မလားဘယ်နိုင်ငံနဲ့ကြည့်ကြည့်ပြနော်ကျွန်တော်တို့ကအောက်တန်းနောက်ကြဖြစ်နေကြဗျာဆင်းရဲတဲ့နိုင်ငံဖြစ်နေကြဗျာ LDC ဆင်းရဲကြအောင်လို့သူကပြောနေတာဥနေဝင်ရဟုတ်ကဲ့အဲ့တော့ဒီစနစ်ကိုပြင်မလားဆိုတော့ဥစိန်တွေကမပြင်ဘူးပယ်ချတယ်ဆိုတဲ့ခါကျတော့ဒီပုံမှာကျွန်တော်တို့တွေကစဉ်းစားပြီစဉ်းစားတဲ့ခါကျတော့မလထင်းသိန်းကကြောင်းသားတွေလည်းလွတ်နေပြီဂျွန်လမှာဆက်ပြီးဥဆောင်နေတဲ့ကြောင်းသားတွေလည်းရှိတယ်တချို့လည်းထင်းသိန်းခံရတယ်ယာယီပေါ့နောက်ပြန်လွတ်ပါတယ်လွတ်တဲ့ကိစ္စကဒါကျွန်တော်တို့ဒီ ဂျွန်လာထင်းသိန်းကကျောင်းသားဂျွန်လာမှာထင်းသိန်းကလည်းကျောင်းသားတွေကဥနေဝင်ကဆက်ပဲကျွန်လာမှာလွတ်တော့အကုန်လုံးကျွန်တော်တို့ပြန်လွတ်လိုက်တာပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကဂျွန်လာထင်းသိန်းကကျောင်းသားတွေရှိတယ်ဂျွန်လာလှုပ်ရှားမှုမှာခေါင်းဆောင်ခဲ့တဲ့ကျောင်းသားတွေရှိတယ်ပေါ့နော်အဲ့တော့ထင်းသိန်းမခံတဲ့ပြင်မာမှာဆက်လုပ်နေတဲ့ကျောင်းသားတွေရှိတယ်ဆုံရတာပေါ့ဟုတ်ကဲ
ကိုဘုံမှာဒီလိုတန်ရာတွေရပြီးတော့တေဆုံးတာသူမျက်စိရှေ့မှာတေးတာမှတ်မှားတယ်ဆိုတာကိုသူကမှတ်ချက်ပေးတတ်တယ်ရှိတယ်အဲ့ဒါလည်းကျွန်တော်တို့ကဒီတက္ကသိုလ်ကလေးတိပ္ပံတည်တည်ဖြန့်တာပေါ့ဗျပြည်သူလူလူကြားလည်းဖြန့်တာပေါ့ကျွန်တော်တို့ကထောင်ထဲရောက်ရတာပေါ့ဗျရောက်ရတဲ့ခါကျတော့အဲ့ဒီစာရွက်စာတမ်းတွေကြံခဲ့တယ်တချို့ကျောင်းသားတွေအိမ်ပြန်သွားတည်သွားရတယ်ဗျရန်ကုန်မှာဖြန
ဲ့ပါတီစိုးစနစ်ဖော်ဆောင်ရေးဆိုတဲ့ကိစ္စမှာအဲ့မှာကျွန်တော်တို့ဒီမိုကရေစီဆိုတာဘာလဲဝမ်ပါတီစစ်ဆန်နဲ့သွားတဲ့ဒီမိုကရေစီကျွန်တော်တို့မယုံကြည်ဘူးပါတီနဲ့ဒီမိုကရေစီဘယ်လောက်ပဲပြောပြောဒီပါတီမှာအာဏာရှင်ပဲတိုင်းပြည်ကိုအုပ်ချုပ်မဲ့အနေအထားမျိုးဖြစ်လာပြီပေါ့နော်ဒါကကျွန်တော်တို့ဆက်ပြီးတော့သမိုင်းဝင်ဆက်ခံနေရမယ့်အနေအထားဒီသမိုင်းရှိနေတယ်ဒါဒီသမိုင်းကိုကျွန်တော်တို့ကပြည်ပေါင်းကချလိုက်တော့နောက်သမိုင်းသစ်တစ်ခုကိုကျွန်တော်တို့စကြတော့ပါတီစိုးစနစ်ကိုကျွန်တော်တို့သွားကြဖို့ဆိုလို့ရှိရင်ဥစိန်လွင်ကျင်ရထားတဲ့ကျင်ရချက်ကိုကျွန်တော်တို့ပဲဖြစ်ရမယ်ဥစိန်လွင်အစိုးရကပြင်ပေးမလားပြင်းပြင်းတမျိုးပေါ့နော်မပြင်းပြင်းဥစဉ်လွင်အစိုးရလည်းကျွန်တော်တို့ပြုတ်ကြတဲ့အထိလူလူတိုက်ပွဲနည်းနဲ့ကျွန်တော်တို့ဆင်နွှဲမယ်ဆိုပြီးတော့ဒါရှစ်လေးလုံးစီဥတီသွားတာပေါ့နော်ရှစ်လေးလုံးကြတော့ကျွန်တော်တို့ကဒါရှစ်လေးလုံးနေမှာပဲရှစ်ရရှစ်လာ80ရှစ်မှာပဲကျွန်တော်တို့တနိုင်ငံလုံးပြည်သူလူထုပါဝင်တဲ့ကျောင်းသားတွေကဥဆောင်လုပ်တဲ့ပြည်သူလူထုပါဝင်တဲ့နော်ပြည်သူအရေးတော်မူကြီးပေါ့နော်ဒီမိုကရေစီတောင်းဆိုတဲ့ဒါနိုင်ငံတကာမှာလည်းမရှိပါဘူးဒါအမေရိကန် VOA ကလည်းပြောပါတယ် BBC ကလည်းပြောပါတယ်အော်အိန္ဒိယကလည်းပြောပါတယ်ကမ္ဘာမှာဘယ်တော့မှမရှိဘူးတဲ့အရေးတော်ပုံနဲ့ဟုတ်ကဲ့လူလူတရားတော့လှမ်းနေလေအောင်မြန်ဆောင်မှကြာအကုန်ပါတာဟုတ်နော်ကျွန်တော်တို့ကျွန်တော်မှတ်မိတာ8 8ရက်လာ80ရက်မှာမြို့ကြီးပေါင်း20ပါလေဟုတ်ကဲ့တောက်လျှောက်အကုန်လုံးပါလာတာနောက်တနိုင်ငံလုံးအကုန်ပါလာတာပေါ့ဥစိန်လွင်ပြစ်နေတဲ့ဂျားတွေရအောင်ပဲကျွန်တော်တို့ကျောင်းသားတွေနဲ့ပြည်သူလူထုကိုပြစ်ခတ်ချေမှုန်းနေတဲ့ဂျားတွေရပဲလူတွေကတို့လာထောင်အားလည်းမဆတ်တော့ဘူးဗျာထောင်နဲ့ဖမ်းတဲ့စင်းနဲ့လည်းနားသွားပြီ
ตนั้นเนี่ยปิดเสร็จน่ะด่าไปตะเปียงเนี่ยแทบเป้อุ๊สิ่งเลยมาตะคาได้ยารู้อ่ะเซ็นเลยอ่ะล่ะเว้ยเซ็นเลยพี่รอดอกๆมอมๆตัดอ่ะโอเคเซ็นเตอร์บีเจ้าเนี่ยโอ้อันนี้มากูตัวเองกูจนไม่จินน่ะก็ไอ้เฉยมาจนเราดาลุลุตอลันยีอตวินกูดาเปียงเลยตัวได้เฉยมาดิรีโวลูชั่นเนี่ยอสติดาตะกะดูปรงอ่ะซะเกเลยโซ่ไอ้เฉยมาดาจองตาก้องๆเนี่ยอุซอมหมู่อคันกันนาเลยก็นี่พี่รอดินักงานเยียอุซอมหมู่อคันกันนามาดาปอบ
ို့ဒေါန်ဆန်းစုကြည်လိုပုံကမျိုးတွေသူတို့တို့ရဲ့နိုင်ငံရေးဥဆောင်မှုအခမ်းကဏ္ဍတွေဒီအောင်စုတင်လို့ခေါ်တဲ့ပုံကတွေပေါ့နော်သူတို့တွေရဲ့ဥဆောင်မှုအခမ်းကဏ္ဍအခုတို့ចောင်းသားတွေရဲ့ចောင်းသားတွေရဲ့ဥဆောင်မှုအခမ်းကဏ္ဍကနေပြီးတော့ဘယ်လိုမျိုးပြောင်းလဲသွားလဲပေါ့နော်အခုအဲ့ဒီအချက်ကလေးကိုအဓိကထားပြီးတော့ကျွန်တော်သိလိုပါတယ်ခင်ဗျာအဲ့ဒီကူပြောင်းမှုလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်နည်းနည်း highlight လုပ်ပြီးပြောပြပေးပါဦးဒီလိုဒါတော့ဒေါ်အောင်ဆန်းစုကြည်တို့ဦးအောင်ကြည်တို့ဦးတင်ဦးတို့ထွက်လာတာကြတော့ဒေါက်တာမောင်မောင်လက်ထက်မှာဟိုထွက်လာတာပေါ့နော်ဟိုဦးစိန်လက်ထက်မှာပေါ့ကျွန်တော်ကပေါ်ခဲ့တဲ့9ရက်တည်းမှာရွှေဒဂုံတောင်ဘက်အရှေ့ဘက်မှရေခဲတိုင်မှတ်တိုင်မှာစစ်တပ်ရဲ့နောက်ကျောင်းကနေပစ်ကပ်ဖမ်းဆီးပေါ့မတ်ဆာလုံးကလိုပဲပေါ့နောက်ကျောင်းပစ်ကပ်ဖမ်းဆီးရင်းနဲ့တရုတ်တိုက်ဆွဲခံပြီးတော့စစ်ထရကားတွေကိုပစ်တင်ပြီးတော့မှစစ်ကြောင်းမှာပစ်ပစ်ရက်ပြီးတော့မှပြောကျွန်တော်တို့တော်လိုင်းပန်းကြံထဲမှာဖုတ်ထားတာလူတို့ရောဘာရောတဘောအမထောင်းနေည10နာရီလောက်ကျမှ1500ရောက်လာရောက်လာပြီးမှအင်းစိန်တောင်ရောက်ပါတော့အင်းစိန်တောင်ရောက်တော့ည2နာရီထုံးနေကျွန်တော်ကအဲ့တော့ဒါပေမဲ့တော်တော်မောင်မောင်တက်လာလေအော်ကော့လာ24ရက်ကြာကျွန်တော်ကတော်တော်မောင်မောင်ပန်းအဲ့တော့ဥစိန်တဲ့ကဖမ်းလာတယ်လွတ်ပြေးလိုက်တာပေါ့ဗျာဖတ်တယ်တော့ဒါမျိုးတော့ဖြစ်သွားတာပေါ့အဲ့တော့အဲ့လိုဖြစ်တာပေါ့ဖြစ်တော့ကျွန်တော်ကလည်းထောင်းကလွတ်လာတဲ့အချိန်ဆိုအဲ့မှာဟိုဖတ်ပြီးတော့ကြည့်လိုက်တဲ့အချိန်မှာပါမလှုပ်လို့ကြာကြာမရှိဘူး။နောက်မှ24 25 26တွေမှာဒေါ်ဖူက26မှာတက်လာတယ်နဲ့ရွှေတကုံနောက်မဟုတ်လူတို့ပေါ်ပေါ်ဝေးဖြစ်လာတယ်။ဦးအောင်ကြီးကသူရှေ့ကဦးအောင်ကြီးက25မှာလွတ်လာ။ကျွန်တော်24မှာလွတ်လာတယ်။ဦးအောင်ကြီးကလွတ်လွတ်ချင်းဘရုံမာကွင်းမှာလူတို့ခေါ်ပေါ်ဝေးလှုပ်လာတယ်။ဘာပဲသူကလည်းတကယ့်လူတို့ရဲ့ဖေကဖြစ်ကုန်တာပေါ့။ဦးတင်ဦးကလည်း24ရက်မှာရန်ကုန်ဖေးုံကြီးမှာမိကွင်းတွေပြောလာတာပေါ့ဗျာ။အဲ28ရက်တည်းကျတော့ကျွန်တော်တို့ကလည်းကျွန်တော်လည်းထောင်ကလွတ်လာ။အရင်ကျွန်တော်လည်းလုပ်ဖို့ကံပက်တွေနဲ့ပြန်ဖူစီးပြီးတော့ဟိုအနည်းကပ်ပေါ့ဗျာကျွန်တော်တို့တိုင်မြင်လိုက်တာပေါ့ငါတို့ဗိုလ်ချုပ်ကိကအတိုင်းပေါ့ဟာမျိုးပေါ့ဗမာနိုင်ငံကကျောင်းသားတမကများပုံစံနဲ့ပေါ့ဟေးအေးငါတို့အဲ့တူကခွတောင်းသူက26နှစ်လုံးဝထိနာလေ60နှစ်တမကကိုဦးနေဝင်ဘုံခွဲပြီးနောက်ပိုင်းမှာဗမာပြည်ထဲမှာ26နှစ်တည်တည်ဘာမှကျောင်းသားလို့ရှောင်းမှုတာဟိုတိတိကျကျဘာမှလုပ်လို့မရဘူးဒီအလံလည်းမမြင်ရဘူးဒီအတန်လည်းကြားလို့မရတော့ဘူးဖြိထားတဲ့ဟာကိုကျွန်တော်ပြန်ဖော်ချင်တာအဲ့ကနေကျွန်တော်လူလူတိုက်ပွဲဥဆောင်သွားချင်တာပေါ့လူတို့ကြီးကိုကျွန်တော်တို့ကအဲ့ဒီရွေချက်ပေါ့အဲ့တော့ကျွန်တော်လည်းလွတ်လာတဲ့အချိန်မှာအပြဿနာအဲ့တော့ကျွန်တော်ကဒီလိုပြဂျွန်လိုင်းလ9နေ့ကြာတော့ဟိုကျွန်တော်ကမင်းကိုတောင်းလာလို့ကိုအေးလွင်လို့လွတ်လာတဲ့နေ့ပေါ့အဲ့မှာကျွန်တော်နဲ့ကိုပေါ်ဦးထွန်းနေပြောမင်းကိုနိုင်ကလောင်နဲ့ကျွန်တော်ကစာမှ1နှစ်3-4ဆိုပြီးကျွန်တော်တို့ကထုတ်လိုက်တာအဲ့ဟာကြီးကလည်းတိုင်းပြည်လုံးဖေးရှစ်လေးလုံးရဲ့ပုံလေးလို့ဖြစ်သွားတာတင်ဂီတာလို့ဖြစ်သွားတော့ပြန်သွားတော့ဒါမှမဟုတ်အသေးစိတ်မပြောချင်ဘယ်ရက်မှဘာကြောင့်ဘယ်အချိန်နဲ့ကြောင့်ဘာစာလမ်းထုတ်တာတော့ဒီမှာမှပြောတော့ဟိုအတူပေါ့ကျွန်တော်နိုင်ငံရေးပဲကျွန်တော်ပြောချင်တာပေါ့ဒါရက်ခုအချိန်မှာလူတိုင်းသိပြီးသားပေါ့ဒီမှာပြောရမှာဆိုလည်းပြောလို့ရပါတယ်ဘယ်လိုမြင်နေတော့မသိဟုတ်ကဲ့ကျွန်တော်ကတော့ဗျာဥမာအဲ့စာတန်းလေးဆောင်ပေါ့နော်အဲ့လေးဆောင်ရဲ့ဒီအကြောင်းရင်းလေးတွေပေါ့နော်အခုတို့ဟိုဘယ်လိုရွယ်ချက်မျိုးနဲ့ထုတ်ခဲ့တယ်အဲ့စာတန်းလေးဆောင်ကဘယ်လိုမျိုးတွေအဓိကအကြောင်းအရာမျိုးတွေဟောဖြစ်ခဲ့တာလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်နည်းနည်းခုနှစ်နေ့မှာကြတော့သစ်အုပ်ချုပ်ရရုပ်သိမ်းလိုက်ပြီး141နဲ့လွတ်လာပြီအဲ့ချိန်မှာကျွန်တော်မင်းကုန်နဲ့တိုင်ပြန်တယ်နေအောင်တဲ့သူ့အိမ်မှာကျွန်တော်ရောက်တယ်ပေါ့ဦးမင်းဘယ်လိုလုပ်ကြမလဲတို့တခုခုလောက်ကြအောင်ဆိုတော့ငါတို့အခုဒီတောင်းသတ်မှတ်ကပေါ့ငါတို့ဂျုံလာမှလောက်ထားတယ်မအောင်တော့တောင်းသတ်မှတ်ကအဖွဲချုပ်ဆိုပြီးတော့လုံလိုက်မယ်ဟုတ်တယ်မလားအဲ့အဲ့နဲ့ကျွန်တော်တို့ကအဲ့ဒါလုံလိုက်ပြီးတော့ဟိုပြည်သူတို့ပန်ကြားကြဲဆိုအဲ့မှာဗိုလ်ချုပ်ခက်က36ကဘာကတစီစိမ့်နဲ့ရန်ကုန်တက္ကသိုလ်တက္ကကနဲ့ပေါ့ကလောင်နာမည်ကြတော့လေနှစ်ယောက်စဉ်းစားပြီးရွေးလိုက်တာပါပဲမင်းကိုနိုင်ဖြစ်သွားတယ်ပထမတော့ तू ကမင်းနိုင်တယ် तू ဦးနေဝင်26နှစ်မင်းတို့ဦးတော်သူ့နိုင်ရမယ်ဆိုလို့သူအဲ့လိုပြောတော့ကောင်းသားပဲလို့နေဦးလို့ငါစဉ်းစားအောင်မယ်ဆိုကျွန်တော်သူက456သူ69ပေါ့မှာကျွန်တော်လမ်းလျှောက်တာပေါ့ဦးတို့အဲ့မင်းနဲ့နိုင်နေကြမှာကိုထဲကြည့်တယ်ဆိုလို့သူကထဲကြည့်တယ်မင်းကိုသူလာလို့ဖြစ်သွားတော့ဖြစ်ချင်တော့နောက်တနည်းရဲ့လေကြာတော့ကျွန်တော်အကိုရဲ့အရင်ကိုဝင်တာခုစင်ကေမမရဲ့သူလည်းလုပ်ပေါ်ကန်ပဲ R&D ចောင်းသားသူတို့ကအဲ့ချိန်မှာကိုပိုင်အလုပ်တွေနဲ့ R&D ចောင်းပြီးတယ်တချို့ကစာရေးဆရာတွေနဲ့တချို့ကယူဘပေဒါចောင်းပြီးတယ်ပေါ့တချို့ကကြပြဆရာတွေအားရတော့ကျွန်တော်အိမ်မော်တက်လာတာကျွန်တော်အိတ်မနေ့ရှင်းတာကြီးလာလို့ကျွန်တော်ကိုထားလာမိတ်ဆက်ပေးတာပေါ့အဲကိုအောင်သူကိုမြင့်ဆန်းကိုနေလွယ်ကိုနေလင်းအထက်မိတ်ဆက်ပေးတယ်ကျွန်တော်အဲ့တော့မှသူတို့စသီးတယ်ကျွန်တော်ကိုလည်းမိတ်ဆက်တော့
ပြောတင်တော့တော့ကဲပြီပြီပေါ့မင်းကိုမင်းဆက်ပြီးတော့ငါတို့ကတော့နောက်ကိုရကိုကူညီမယ်မင်းတို့ငါတို့လည်းပါတော့မယ်ဒါမင်းတို့ပဲလုပ်ထားလို့မရဘူးဆိုတော့အမှန်နောင်တော်တွေလည်းပါလာပြီအရင်မျိုးဆက်တွေလည်းပါလာကြပြီเนาะတော်တော်အလုပ်ကံလည်းရှိပြီးတောင်းလည်းပြီးသားတွေအဲ့တော့မင်းတို့ပါကူညီလို့လေပတ်စံလို့လာပြီအာကျွန်တော်ပတ်စံမလို့ကျွန်တော်တို့မှာစာလည်းထုတ်ချင်တယ်ထုတ်ပြရသေးတယ်ပါစာရဲ့ကျွန်
UND กูแล้วมันก็ภွင့်ပြိုးရေးအေဂျင်စီမှာလေယူအန်ဒီပြီမှာအလုပ်လုပ်တာအလုပ်လုပ်တော့သူကမနေ့ကတည်းကလာအဲ့ဒါလေးတွေလောက်ထားပြီးတော့ဘင်းကိုနဲ့ကလောင်နဲ့ငါရွေးပြီးတော့ပေးလိုက်သူကကျွန်တော်အိမ်သားနေရာမလာဆောက်ပြီးသူကဖယ်ရီကားလေးနဲ့ရန်ကင်းစံတော်နဲ့ဖယ်ရီကားလေးနဲ့မင်္ဂလာတော်ကိုသူကဆက်နေလိုက်ထမင်းစားမဲ့အချိန်မှာထမင်းမစားတော့ဘဲနဲ့အဲ့ဒီဖိုတိုပြတ်ကြီးမှာအဲ့ဟာလည်းမ
ตัวนี้ก็มันดีเลยนั่นไงเราคอนฟิวเวนไอ้ลูกตาสมีเลยตัวนี้กูได้ยังไงไล่เลยเลยเลยผมป่าไปอยู่กูนี่จ้าละไอ้ยาลีย่าลาบินจนเราได้บอกว่าไอ้มาแทงกินเส้นเราลายตัวจนเราไปเลยบินจนเราปุ่นยี่ยงเราขอว่าปุ่นยี่ยงมันเนี่ยสาวยกูเขวี่ยอยู่จนเราไอ้เนี่ยแทงชาอยู่สาวยกันเลยเปล่ากองไม่ได้เปล่าไอ้ลูกก็เนี่ย ยังกูมีอยู่ทุกคนมาช่วยดีไหมสาบิปุ่นได้ไหมไอ้ลูกสาวอยู่มีอยู่สามีไม่เอาไอ้ลูกเป็นยังมีอยู่ไม่เอาไอ้น่ะเปลี่ยนว่ะแล้วตัวอยู่ทุกคนมาช่วยดีอย่างเช่นเสียบยาถ้าอย่างนั้นเราเปลี่ยนว่ะรู้ได้ไหมกูติดเนี่ยกูเวสกันอะไรเด็กก็เล่ๆเลยไอ้ลูกอ่ะถ้าพี่บอกไอ้ลูกสามแม่ติดอ่ะปีที่รู้ปัญจาเจสุอยู่ดอกเยี่ยชาละอ่ะนั่นแค่ช่วงนี้อุจจุเรบลูบลูเจ้ามาช่วยจุนละมาบลูพี่เด็กบ้านยาตัว
ဘာအားဒါတော့မဟုတ်တော့ဒါကျွန်တော်တို့ကကြိုက်ဒါဘာဘူးကြီးနဲ့ကလာကြီးပေါ့ဖော့ကြီးနဲ့တရုတ်ကြီးပစိုးကပစိုးကိုဘောင်းပီပြန်ဝင်တယ်ဘောင်းပီကိုပစိုးပြန်နေတာပဲခေါင်းပေါင်းကနေဟိုတွင်ပြန်ကြိုက်ပုံပြန်ဝင်ဒါမျိုးပေါ့ကျွန်တော်ကတော်တော်ကောင်းပါတယ်အဲ့ဒါတော့ရေးတာအကူပေါ့ဦးပဲရေးတာတော်တော်ကောင်းတယ်အဲ့ဒါကဦးနေဝင်နောက်ဆုံးနှုတ်ထွက်သွားတဲ့ဟာပေါ့မှာကျွန်တော်တို့ကရည်ရွယ်ပြီးတော့တင်လိုက်တာတကယ်တော့နှုတ်ထွက်သွားတယ်အဲ့ဒီစာရွက်တွေအဲ့ဒီဦးနေဝင်ဒူလိုင်းနဲ့ဆက်တင်ဖို့တော့ခမ်းမာတယ်မှာကိုရောက်လိုက်တာအဲ့စာရွက်တွေနံပါတ်3ကြာတော့ဘာဖြစ်လဲဆိုတော့အဲ့ဒီကြားထဲမှာ22ရက်နေ့မှာဒီဒူလိုင်းနဲ့22ရက်နေ့မှာစာမှတ်3ထွက်လာတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီကြားထဲမှာဒီတောင်ကြီးမြို့မှာဟိုမွတ်စလင်မှုဆိုင်မှာဗုဒ္ဓဘာသာဖုန်းကြီးကတပိတ်သွားခံတဲ့အချိန်မှာပဋိပက္ခလောက်လိုက်တာပေါ့ဗျာလူမျိုးရေးလို့ပြီးတော့ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဟိုမွတ်စလင်ဆိုပြီးတော့လူတို့အတွင်းဘာသာရေးတွေဆောင်တဲ့ရိုက်ပွဲကြီးလောက်ပိုက်တာဟာအဲ့မှာကျွန်တော်တို့ကချက်ချင်းစာထုတ်ရတာပေါ့အဲ့အဲ့ဒီအချက်ပေါ့အဲ့အရောမလို့ဖြစ်တင်ဘူးဒါဒီနေ့ကာလကဒီလိုကာလမဟုတ်ဘူးကျွန်တော်တို့ဘလို့တွေးကျောင်းသားတွေတွေးမိကြခဲ့ပြီးဒါလည်းအလုံးအသိစိတ်နဲ့ရှင်းကြပေါ့ပေါ့နော်ဒီလိုပြည်သူတွေအားနဲ့စုပေါင်းမှရမှာစသဖြင့်ပေါ့ဗျာအဓိကကျွန်တော်အဲ့မှာ point တစ်ခုထောက်ပြ1969ခုနှစ်စစ်တွေစံကပိတ်မှာတရုတ်ဘက်မှာအရေးခွင်းကိုဖန်တီးပြီးတော့ဒီစံကပိတ်ကိုဟိုကြော်ရအောင်တရုတ်ဘက်မှာအရေးခွင်းကိုဖန်တီးခဲ့တယ်တာရကတွေရှိခဲ့တယ်အခုဒီလိုဖြစ်ရမယ့်ကိစ္စကြီးမှာလူတို့တစ်ခုလုံးနဲ့တိုက်ပွဲဝင်ရတော့မယ်လူတို့အရေးတော်ဘုံကြီးဖြစ်ရတော့မယ်အချိန်မှာအားမွေးရတော့မယ်အချိန်မှာခုအချင်းချင်းမလိုအပ်တဲ့တွေးနေကြမကြပါနဲ့ညီကြပါစိတ်ဝမ်းမကွဲပါနဲ့သူတို့ခွဲတယ်မကွဲပါနဲ့ဒါဖန်တီးယူလာပါလုပ်လိုက်တယ်အိဆာကိုနံပါတ်3မှာထုတ်လိုက်တယ်စာအမှတ်လေးကြတော့ဒီလိုတံပရတို့တိုက်ပြီးမှုဆိုချက်ဆိုပြီးတော့ရေးလိုက်တယ်အဲ့ဒါကျွန်တော်အဖေဦးမေကသူပို့ဦးတော့ကျွန်တော်အိမ်မှာလာတော့ဒီအုပ်တွေကလာတော့မင်းတို့စဉ်းစားရတဲ့မင်းတို့လှုပ်ရှားမှုမှာစစ်တပ်မပိုင်ထက်မယ်တဲ့အဲ့တော့တက်ကိုဖီယုံလို့လဲတံပရတို့တိုက်ပြီးမှုဆိုချက်ဆိုတော့ကျွန်တော်အိမ်မှာရေးကြတာပေါ့အဲ့မှာစာမတ်လေးက24ရက်နေ့ခုနလမှာဒါ1နဲ့3နေဒါပဲစာမတ်တစ်ခုမှမှအရွက်180ပဲအဲ့မှာမင်းကိုလည်းကလောင်ကဖြစ်သွားတာပေါ့ဗျာအဲ့နောက်အနီးကပ်ကြတော့လေအဲ့လိုပေါ့ဗျာ6ရက်နေ့ရဲ့အနီးကပ်မှာတော့ကျွန်တော်တို့လည်းလုတ်ဖို့ကံပဲပေါ့နောက်မှတော့သိတာပေါ့အဲ့လိုကကျွန်တော်တို့လည်းမသိဘူးသူတို့နဲ့ဆက်ဆံဘူးကိုကလည်းဒီပိုင်းမှုလုတ်နေတယ်တချို့ကလည်းသူကသူလုတ်လို့အဲ့မှာမြေရောက်ကျောင်းသားနာမည်တော့ကျွန်တော်မပြောတော့ဘူးဗျာမြေရောက်ကျောင်းသားအဖွဲ့ကနေပြီးတော့ BBC သတင်းတော်ခရစ်စတိုဘာဂါနန်နဲ့ခိုးတွေ့လိုက်တာကိုကြည့်ပြီ BBC ကအဲ့ဒီမှာလူတိုင်း BBC ပဲနားထောင်တာလေ video ပဲနားထောင်တာအဲ့မှာအကြောင်းသူလေးတွေရဲ့မဆအရေးခင်းမှာဖြစ်တဲ့အဖြစ်ပြက်တွေကိုရင်နှင်းပွဲចောင်းသားចောင်းသူတွေအတန်တွေနဲ့ပြောလိုက်တဲ့အခါမှာဒါရှစ်လေးလုံးရဲ့အနည်းကဒိတ်ကိုချက်ချင်းကိုရောက်သွားတာအရင်ဟာဒီအားလုံးကိုကျွန်တော်လုတ်ခဲ့တဲ့များအားလုံးလူစုခွဲပြီးဆဲတွေတနင်္ဂနွေပြန်သွားကြတဲ့လုတ်ဆောင်ချက်တွေရောလူတို့ရဲ့ဟိုရင်းတွေရောအကုန်လုံးကိုအဲ့ဒီ6ရက်နေလား9ရက်နေလားမသိဘူးတော့ဒါတွေကတော့ထားလိုက်ပေါ့နော်6ရက်နေပေါ့အ
Emma, BBC, Sanitana, National, if I'm a ballet haro, that kego, the owner of you, Emma, General Moody, when it's not in my yarn. Ha, time be made it. We charge out of the sea anima. To know what you were being operated, what am I by you? I don't know. I don't know. ပါတရားကြောတော့တရားငါတော့တဖောက်တုံးတန်းတုံးတန်းတုံးတန်းတော့အတန်းရရှိအဲ့ဒါလှဲချတာကြောက်ကုန်းကလှဲချတာလူမပါသေးဘူးကြောက်ကုန်းကြောက်တော့နေမှာလူကပါလာပြီးတော့ကျွန်တော်ကတောက်ဥကလာဘက်ကလာတချို့ចောင်းသားတဲ့ပင်ကန်းကြီးပါတချို့ကရန်ကြီးလာအဲ့မှာသွားစုံလည်းလမ်းကြီးလေးမှတ်တိုင်ရတယ်ကျွန်တော်ကဆူလေးဖေးရအောင်ချီတက်တဲ့ချိန်မှာရွှေကုန်းတိုင်းမှတ်တိုင်ရွှေကုန်းတိုင်းအဲ့လိုကိုယ်မှာစက်ကအောင်က
တန်းဒီမှာလူယူတေရှင်ယူတေအစင်လာလဲရှိတဲ့ခေါင်းဆောင်တွေတော့လူလာလူတယ်ဒါလေးနဲ့ပူပေါင်းပို့လို့လေကျွန်တော်စိတ်တန့်တာမယ်ကျွန်တော်ဒီလိုပဲသဘောထားပြီးတော့အဲ့မှာဥအောင်ကြီးဆိုတဲ့ပါဝင်ခဲ့တယ်ဗိုလ်ချုပ်တင်ဦးဆိုတဲ့သမိုင်းကြောင်းရှိခဲ့တယ်ဗောဗျာဗောလူတို့ဘက်ကရောက်ပြည့်ခဲ့တဲ့ချင်းဦးကျော်ပြည့်ကိစ္စတွေမှာလည်းပါခဲ့တယ်ဟာဗျာသူကဘာဖြစ်ဖြစ်တက်တယ်မှာလည်းလူတက်သားတွေကြီးညိုတယ်ဗောစစ်တပ်အတွက်ဖြစ်တယ်ဗောဟာဗျာဦးနုဆိုတဲ့ဒါအဲ့ဒါသူရဲ့49ခုနှစ်အာနာရရှိသေးတယ်ဒါပေမဲ့ဒေါအောင်ဆန်းစုကြည်ဆိုတဲ့ဗိုလ်ချုပ်ရဲ့သမီးဗိုလ်ရနိုင်ဆိုတာမဟုတ်နေနဲ့ကျွန်တော်ကကြီးငါးကြီးဆိုပြီးတော့အဲ့မှာကျွန်တော်တို့ကတင်ပေးလိုက်တာပါခင်ဗျာအဲ့တော့ကိုအေးနေဆက်ပြောဟုတ်ကဲ့ဆိုတော့အဲ့လိုပေါ့ဗျာဒီចောင်းသားတွေကဒါအစတီခဲ့တဲ့ဒီလူလူလှူရှာမှုတခုပေါ့နော်အဲ့ဒီမှာအားလုံးကတော့ဒါတက်မရောဒါဒီပြည်သူလူလူလှူရှာမှုမှာပူပေါင်းပါဝင်လာဖို့ဆိုတဲ့အတွက်ကျွန်တော်တို့ဒါတက်မရောအရာရှိဟောင်းတဲ့ကာကွယ်ဦးစည်းချုပ်ဟောင်းနေတပီးတဲ့ခါမှာတမရောနဲ့ဒါတမရောဖခင်ရဲ့သမီးလိုမျိုးတွေဒီလိုပုံကုမျိုးတွေကိုပါဝင်အောင်ဒါလူလူလှူရှာမှုတွေမှာပါဝင်အောင်ဒီလိုမျိုးဒါဆောင်ရွက်ခဲ့ကြတဲ့လုပ်ငန်းစဉ်တွေမှာဆိုရင်ရောအကိုတို့ဒါចောင်းသားကောင်းဆောင်နေအနေနဲ့အဲ့တော့ဒီပုံကုတွေပါဝင်လာအောင်အကိုတို့ဘလို့တွေများတိုက်တွန်းခဲ့ရတာမျိုးတွေရှိခဲ့ကြမလဲပေါ့နော်အကိုအဲ့ဒီတမိုင်းဖြစ်စဉ်လေးလည်းကျွန်တော်သိလိုပါသေးတယ်ခင်ဗျာဒီလိုပါပထမတော့ပေါ့ဗျာကျွန်တော်တို့ကဒီရဲဘော်၃ချိတ်ကဘူရနိုင်လို့ပေါ့နော်ဟုတ်ကဲ့ရဲဘော်တို့ကြီးကဘူရနိုင်လို့ဘူရဲထွက်တော့ဆိုတော့ဒီပုံကိုယ်တွေကိုအရင်ဆုံးကျွန်တော်တို့ကတတာပေါ့နော်ဟုတ်ကဲ့တပြီးတော့ကျွန်တော်တို့ရဲ့ចောင်းသားတွေရဲ့နောက်မှာပြည်သူလူထုရှိတယ်ပြည်သူလူထုနဲ့ចောင်းသားတွေမရတော့ဘူးအရေးတော်ဝန်ကြီးတစ်ခုဖြစ်လာပြီတိုင်းပြည်ကိုအပြောင်းလဲတစ်ခုသွားတော့မယ်ဆိုရင်နိုင်ငံရေးမပါလို့မရဘူးထင်ရှားတဲ့နိုင်ငံရေးတမိုင်းလည်းရှိရမယ်တမိုင်းကလည်းကောင်းမှုလို့တယ်ဟုတ်ကဲ့ဆိုတော့ဒီပုံကိုယ်တွေပါဖို့လိုတယ်ဆိုတော့ကျွန်တော်တို့မြင်တာကတော့ခုနပြောသလိုပေါ့ဒီရဲဘော်တို့ကြီးပုဂ္ဂိုလ်တွေပေါ့နော်ဒီပုဂ္ဂိုလ်တွေတော့တင့်တယ်လမ်းသက်ပါတီခက်မှလည်းသူကအယောင်သွေးမရှိခဲ့ဘူးဟိုပါလီမန်ခက်မှလည်းတိုင်းပြည်နဲ့ပတ်သက်တဲ့အဆိုးအဝါအယောင်သွေးမရှိဘူးပေါ့နော်ကျွန်တော်တို့ကအဲ့လိုတခဲ့တာပေါ့ဒါမှမဟုတ်ဘာဖြစ်လဲဆိုတော့ TV ထဲမှာသူကပါလာတယ်ဟုတ်လားအာကျွန်တော်ចောင်းသားတွေကိစ္စကျွန်တော်မပါပါဘူးဆိုတော့အဲ့မှာကျွန်တော်ဒုက္ခရောက်ပြီရောက်တဲ့ခါကျတော့ဥအောင်ကြီးကြတော့လည်းပဲကျွန်တော်တို့ចောင်းသားတွေရဲ့ကိစ္စကို50မျက်နှာလို့19မျက်နှာလို့16မျက်နှာလို့စသည်ဖြင့်သူရေးတာရှိတယ်ပေါ့နော်ရှိတဲ့ခါကျတော့နောက်တစ်ခုကចောင်းသားတွေကိုသူကသူတို့ကဖိတ်ခေါ်ပြီးတော့တွေ့ပြီးတော့ចောင်းသားတွေရဲ့ဖြစ်စဉ်တွေကိုမေးတာတွေလည်းရှိတယ်ပေါ့เนาะအဲ့တော့ तू ਆ ဟိုတင်းပေါ့ဗျာဒီရှင်စောဘူးလမ်းမှာလက်ဖိတ်ဆိုင်ဖွင့်ထားတယ်ဖွင့်ထားပြီး तू လုံတာပေါ့เนาะဆိုတော့ဒေါ်အောင်ဆန်းစုကြည်ကြတော့မြန်မာနိုင်ငံကိုကျွန်တော်မှတ်မိသလောက်ဇွန်လနဲ့ကြာမှ तू ပြန်ရောက်တာပေါ့เนาะဇွန်လနဲ့မှပြန်ရောက်လာတယ်ဒီရွှေတကိုဖျက်တက်တာတွေကျွန်တော်တွေ့ရတာပေါ့เนาะဆိုတော့ဒီလောက်ပဲပေါ့เนาะဆိုတော့ဥအောင်ကြီးကြတော့ထဲထဲဝင်ဝင်ရှိတယ်ဟုတ်ကဲ့ဥနုကြတော့ကျွန်တော်တို့ကဘာကြိုက်တယ်လဲဆိုတော့ကျွန်တော်တို့သွားမှာဒီမိုကရေစီပြောရရင်ဥနေဝင်ကဒီမိုကရေစီကိုပြောင်းပြန်လုပ်ပြတယ်အဲ့တော့အခုကျွန်တော်အပြန်တက်မယ်ပြန်တက်ဥနုဆိုတာကတော့ရုပ်ကကောင်းတယ်။ဘာကြောင့်လဲဆိုတော့ပြောရရင်60နှစ်စစ်တပ်ကအာဏာသိမ်းပြီးပြုတ်ကျသွားတယ်ဝန်ကြီးချုပ်ဟုတ်ကဲ့ပထမဆုံးလွတ်လပ်ရေးပြင်ညာဆန္ဒကိုဖတ်ပြီးတော့ကြမ်းကျင်ခဲ့တယ်ဝန်ကြီးချုပ်ပြာနော်လွတ်လပ်ရေးခေါင်းဆောင်ကြီးပြာဗိုလ်ချုပ်တော်တော်စီနီယာကြသေးတယ်ဆိုတော့ဒီပုံကူကြီးလည်းကောင်းတာပေါ့ဆိုတော့ကျွန်တော်တို့ចောင်းသားတွေကနီလန်ပေါင်းစုံနဲ့ချင့်ကပ်ကြတာပေါ့နော်ဟုတ်ကဲ့အဲတချို့ကျွန်တော်တို့ကိုယ်တိုင်တော့မပါဘူးပေါ့နော်ဒီလိုချင့်ကပ်တဲ့ထဲမှာတော့ဟုတ်ကဲ့ကျွန်တော်တို့ကတော့ဒီចောင်းသားကိစ္စနဲ့ခုနကကျွန်တော်ဆိုရင်တော့ဒါတော်တယ်ပေါ့နော်ဒီ111အုပ်စုကိုကျွန်တော်ပြန်စုတာပေါ့ဟုတ်ကဲ့ဘယ်နေ့မှဆို6ရက်နေလောက်ကစားပဲ6ရက်4ရက်နေစားစုတာဇူလိုင်4ရက်နေလောက်ပြန်စုကြတာပေါ့ပြန်စုပြီးတော့အချင်းချင်းပြန်ချိတ်ဆက်ချိတ်ဆက်ပြီးတော့ကျွန်တော်တို့ပြန်စုစုတဲ့ခါကျခုနကဥစိန်လွင်ဆင်းသွားပြီးတော့ခုနကဒုတိယအကြိမ်ပေါ့နော်ဥစိန်လွင်လက်ထက်မှာလုပ်တဲ့ရေးဖို့ပါတီညီလာခံပေါ့ဟုတ်ကဲ့ဆိုတော့ဒီညီလာခံနဲ့ပတ်သက်ပြီးတော့
ဒီဥစိန်လွင်ဆင်းဒေါက်တာမမောင်တက်ပြီးကြမ်းကျင်တာပေါ့နော်ဒေါက်တာမမောင်ကလည်းပဲယာရုသုံးခုသလုံးယူလိုက်တာပဲဟုတ်ယူပြီးတဲ့ခါကျတော့ဒေါက်တာမမောင်နဲ့ဥစိန်လွင်နဲ့ကျတော့သူကရုပ်ချင်းကပြောင်းပြန်ပြီပေါ့ဗျာဟုတ်ဥစိန်လွင်ကတပါတီနဲ့ဆက်သွားမယ်မဟုတ်တော့ဘူးဒေါက်တာမမောင်ကျတော့သူကပါတီစုံနဲ့သွားမယ်ဟုတ်ကဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းပဲဒီလွတ်တော်ရဲ
democracy to do you cover chimba commission so be to town and beat it. At a commission of Rama commission to push it, no, Udi only gone on it. You do the other people, Ugra, Udi only gone on it, so now you commission. Okay, no, that you can in a battle loop. But do you my town when she will be a blue pit, that I see kind of. Now to Kujaro, down when you double. Bow down you. Kissing it down later down when you would, commission to Kutado. At a Ubadi gone on it. Party on the movie to you go by commission, so we are our genial. Genial, don't la drama. You go by Jimba. You go by Jimba, baby. Door. John Allen, a beauty look down so near it. The movie singing on Dome to town with you. Too good, I, no matter your lazy body, Okara, Chicane, Jamme. You go by Lemu, too bowing, Nangana Council with Allo. No, you go when you use on it, when you put with Allo. Through a Yaru or send him, eh? Lanza Badi wrote the Samacano. The Badi in Nemadoro. Badi don't put me lame. Badi don't yabo, yeah? So we all look to put me like that, ah. General and Pico, when I'm your Jalari, if you didn't want to be my Nangai Loga, Nangai Gononi, Dulavi, Nangai Dosu Jelipilla, no? Dorama Moani Bido, the Parison Commission, down Bilabi, no? Okay. Don't lie, you go work home. So the daughter Mamma Begani Bio, let's eat that down you tell it, Zuania, Tiani, be pure lady, don't be a jabber, no? General John Arin, a Bidu Lulu, a year on year, Lula Jacale, Nanga the Marie General Lulavi. Lula Kajago, who on you do, Udin Udu, Don Santu, no? Naraga, Puyana, no, General D. Unuru, no? General D. Gononi, Bola, Bobia, Bola Bido, D. Gononi, a General John Arin, but the Lara Kisari, no, not General Nebu Biagana. Okay. So, General John Aria. Democracy Yashi do ye so be the Luna Lujarabo. No. To do Alebe, democracy Yashi Lujarabe. No, who only let Aludave, those who let Aludave, who don't let Aludave. Boom, what did the Puyana Ledave? Unuledave. Tabi me, Pari Qualet or Liney Qualet. Okay. Quara Blue Qualet or Unuga. Chosen Anna Dinkare. Do ye suyao, Pianta, you let be so be the same as what Jinara, what Tobiana, that line the line. Who only do Udimu don't Santu Jiro Yalumo. That are Guebiani, no? Blue Guebia, who on you don't send you Udin Rujaro? To a Jabia Zuya Puebiba, who on you bureau, General Mammy Bale, Fabiola Zoro. Dauda Mamone Udin, General Yuji de Jabia Zuya and Mianu Puebiba. Be the Ludun in a Sedago Sender on my Bimanes with the car to Joe later. So Aralipo, no? Okay. Erima Be the Ludu to go call any yama. Do a Jabia Zuya Sura and a go call. Hope you know? Okay. Also, they are go call. Okay. The Unujaro, Simbian Suasuran a quarter. At a General Jonaria, Pabio Male, General Jonaria. A Jabia Zuan Olay, Simbian Zuan, my minimum hobu, minimum blue bear, Ansudin Ludi, Chito Gi Ludi. That General Guran Jokangara. No, that Unu Nadrigama, Unu Idem, Unu Ludi, Idem Borabe. The card, who on you don't send you, Udin Lu, General Guran Bono, General Guran Barabono, cause on Bido Dora Puerto. So, Sunil Cajaro, Pabio Lesro. Ah, Simbian Sua Ludi. Pauzro, Chano, make on to Dali. Oh, so the Jabiazu, Balo down Ale, Tamujan Rua. Oh, Jabiazu are down a Gisa, Dora Mamanima, Ludo, Ludo, General, the Badi Zone, you go work, Corbido, Ludo, my Pion Ledom, Senele Chamie, Magadi Gunomi, the Chamie, the Sister Night Chamie, Bono. You got worried, Ludo, Mubio Navy. I go on a Pumbi Labby. Do I never do him, Gumbalo, dear one Luliani, Bia, Mediadilla, Gumboni, Gumboni. No, Edo, Tichinima, General Rua, Jabiazu. တော့မလို့လူလာကျွန်တော်ဥဆောင်ကမိရတာပေါ့ဟုတ်ကဲ့အဲ့ကကြတော့မင်းတို့ကဥနုလူတွေလားဟောအဲ့မှာပြဿနာတခါဥနုကြတော့ကျွန်တော်တို့ကပြောရပြန်ပြီဘာပါဘာပန်သူဟုတ်ပြီနော်စင်ပြန်အစိုးရလုံးမှာပဲဖြစ်မှာလားဒေါက်တာမမောင်ကဒီလိုပြောထားတဲ့ကိစ္စနဲ့စင်ပြေပါမလားအစင်မပြေရင်ဘာဖြစ်မှာလဲကျွန်တော်တို့မိကုန်းနေထုတ်ပြီဆိုတော့ကျွန်တော်ကကုသလေဖွဲ့ကိုကျွန်တော်တို့တောင်းဝန်ယူပြီးတော့မိကုန်းထု
တဘောရတခုတည်းရနေပြီးတော့
time you do a soak and luyare, a pion lip and may let you yare. Soak and mutuku, general Dwajena. Elu, Madwagema, general timing in it. Okay. Kua, Madame Mene, Javia Zua, Orelua or, Semia Zua, Orelua or. I jarema, general, do you, Usanga, Jonaria, who be a giaram, Dibe giaram, who be a giaram, who be a giaram, Dibega canto, Dibego giaram, who be a giaram. I did not, general, yes, I am a kaja. Machibu, so be do. ကျွန်တော်ကိုယ်တိုင်ပါဝင်ဥဆောင်တဲ့ဝါဖုံဝါအဖွဲ့ပေါ့နော်အုပ်စုပေါ့ကျွန်တော်လုပ်ကြတယ်ပြီးတဲ့ခါကျတော့ကိုမင်းစီကဥဆောင်တယ်မာကာတာအုပ်စုမြန်မာနိုင်ငံလုံးဆိုင်အကြောင်းသားများဒီမိုကရေစီလှုပ်ရှားမှုအစည်းအရုံးဆိုပြီးတော့ရှိတယ်နောက်တစ်ခါကိုထေးအောင်တို့ရှိတယ်ပေါ့မြန်မာနိုင်ငံလုံးဆိုင်အကြောင်းသားများဒီမိုကရေစီပါတီဆိုပြီးတော့ခုနကဒီဒီခရစ်စတိုဖာဂန်နဲ့တွေ့တဲ့အု
เนาะโหตะอูโลโลโหฮาโลโลโหอภเผ่ดิอายิบ่เปียสรุปเอาหลุมันผิดติมูเออจนเราจ้องตาณีดิเนี่ย26เนี่ยโลโลไอ้แม่แม่เข่าตะคู่ရှိတယ်ဒါစောစောကုသူတွေပြောလက်တာဟုတ်ကဲ့จ้องตาตําကအဲ့တော့จ้องตาตําကအလံအောက်မှာတို့အတူတူရက်ပြီးတော့จ้องตาตําကအလံအောက်ကနေပြီးတော့จ้องตาတွေရဲ့သဘောထားကိုအညီမြရက်ဒီရက်တခုလှုပ်ပြီးတော့มาအဲ့ဒီရက်ဒီရက်เนี่ยကိုယ်တော့အောက်ထုစနေသဘောသားဦးနုသဘောသားเนี่ยချိန်ညှိပြီးတော့တို
ကြရင်ကောင်းမယ်အဲ့တော့လောက်ကြတဲ့နေရာမှာမလအကြောင်းသားရေတော်ဘုံကျောင်းသားကောင်းဆောင်နေဆိုတာရှိနေပြီဗျာနော်အုပ်စုတွေလည်းရှိနေပြီဂျွန်လာကျောင်းသားရေတော်ဘုံကျောင်းသားကောင်းဆောင်တွေလည်းရှိနေပြီရှစ်လေးလုံးကျောင်းသားမှာပါခဲ့တဲ့ကျောင်းသားရေတော်ဘုံကျောင်းသားကောင်းဆောင်တွေလည်းရှိနေပြီဆိုတော့ကျောင်းသားအသီးသီးကနေရာတိုင်းမှာဗျာအကုန်ကောင်းဆောင်နေကြည့်ဗျာဘူရန်နဲ့ကျွန်တော်ပါပြောလဲဆိုတော့တို့ရဲဘော်၃ကြိတ်တုံးပါကွာလွတ်လိုက်ခဲ့တုံးပါတဲ့ကောင်းဆောင်ဆိုလို့ရဲဘော်၃ကြိတ်ကိုပဲမြင်တာတဲ့ဖတ်စပါလာတော့ပဲမြင်တာတဲ့မင်းတို့ခေတ်ကြတော့တက္ကသိုလ်ကျောင်းသားဆိုရင်အားလုံးကောင်းဆောင်မယ်တဲ့ရှစ်ဆယ်ကျေဒီမိုကရေစီရေတော်ဝင်ကြီးအဲ့လောက်ထိအရန်ကြီးမားတယ်ကျေပြန့်တယ်ကျေဝန်းတယ်တဲ့ဂုံသိကရှိတယ်သူပြောခဲ့ပြူတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့အဲ့ဒီမှာကျောင်းသားတွေကနေရာတိုင်းနေရာတိုင်းမှာအဖွဲ့တွေအများကြီးရှိတယ်ကောင်းဆောင်တွေပေါ့နော်ဆိုတော့အဲ့ဒါကြီးကျွန်တော်တို့တတ်နိုင်သွေးစုစုပြီးတော့ကျွန်တော်တို့ကအတူညီတဲ့ရည်ရည်ချက်တစ်ခုနဲ့လုပ်ကြမယ်ဆိုပြီးတော့ဒါ28နေမှာကျောင်းသားညီလာကဒါကျွန်တော်တို့ပဲဖိတ်စာရိုက်တာပါပဲဟုတ်ကဲ့ဖိတ်စာရိုက်ပြီးတော့ကျွန်တော်တို့ကျောင်းသားအဖွဲ့အစည်းအသီးသီးကိုကျွန်တော်တို့ဖိတ်စာတွေကမ်းတာပေါ့နော်ဖိတ်စာတွေကမ်းပြီးတော့ဒီခုနကပြောတဲ့25ရင်းနေမှာဥအောင်ကြီးကဘရိုမာကွင်းနော်ဒေါ်စုက26ရင်းနေမှာရွှေတကူနောက်ဖက်မုတ်ဥတင်ဦးကဆေးဟူကြီးမှာ29နော်ပြီးတဲ့ခါကျကျွန်တော်28ရင်းနေကြတော့ကျွန်တော်ကျောင်းသားတွေကကျောင်းသားသမက်ကစင်မြင့်ကျွန်တော်လုပ်တယ်ပြီးတဲ့ခါကျခုနကသဘောထားတွေစုပြီးတော့ကျွန်တော်တို့ကကျောင်းသားတွေရဲ့ unity တခုပေါ့နော်ကျွန်တော်တို့လုပ်ကြမယ်လုပ်ပြီးတဲ့ခါကျကျောင်းသားသမက်ကအလံအောက်ကနေပြီးတော့ဒီဒီမိုကရေစီအရေးတော်ဝင်ရဲ့မပြီးဆုံးသေးတဲ့လောကချက်တီအားလုံးကိုပြည်သူလူထုနဲ့လက်တွဲမယ်နိုင်ငံရေးကောင်းဆောင်နဲ့လက်တွဲပြီးတော့ကျွန်တော်တို့ဖြည့်သွားကြမယ်ဆိုပြီးလုပ်ကြတာအဲ27ရင်းနေတာစပေါ်တာပဲဟုတ်ကဲ့ဗျာအဲ့ဒါကျွန်တော်တို့ဒီနေ့ပေါ့နော်အဲ့တော့ကိုသူရင်ဆိုလို့ရှိရင်ဟောဗျာကျွန်တော်တို့ဒီအဲကျွန်တော်ရဲ့ဒါကျောင်းသားတွေနဲ့ပြည်သူတွေဒါစတင်ခဲ့တဲ့ဒီမိုကရေစီရေလူထုလှုပ်ရှားမှုကြီးမှာကျွန်တော်တို့ရဲ့ဒီနိုင်ငံရေးကောင်းဆောင်တွေပါဝင်လာတဲ့အခြေအနေကရောကျွန်တော်ရဲ့ဒီလူထုလှုပ်ရှားမှုကြီးကိုဘယ်လိုမျိုးတက်ရောက်မှုတွေပေါ်ပေါက်စေခဲ့လဲပေါ့နော်ပို့ပြီးတော့ဒါအားကောင်းသွားစေခဲ့လားဘယ်လိုဖြစ်လဲ။ဒီကြတော့အားတော့မရပါဘူးတကယ်တော့အားကောင်းပါတယ်ဒီလိုကျွန်တော်ကဇွန်လ24ရက်နေ့မှာလွတ်လာပြီးတော့28ရက်နေ့ကျတော့ကျွန်တော်နဲ့ကျွန်တော်တို့ဘက်မှရှိတဲ့လှုပ်ရှားတဲ့ခေါင်းဆောင်တွေပေါ့ဇွန်လအခေါင်းဆောင်တွေဖြစ်တဲ့ကိုမိုးသီးဇွန်လို့ဟုတ်နောက်ပြီးကိုဝင်းမိုးကိုတန်းလင်းတို့ကကို VO ဌာနမိုးစပင်းပေါ့ဗျာကိုဇာနီစပင်းပေါ့ဗျာနောက်တခြားပုံတော့ကျွန်တော်တို့စုလိုက်ကြတော့တချို့မျိုးသီးမျိုးနဲ့စုပြီးတော့ကျွန်တော်တို့ကသုံးရလို့ပဲပေါ့26နှစ်တောက်သုံးနေတဲ့ကျွန်တော်ဟာကိုပြန်ဖော်ပြီးတော့တိုက်မယ်ဆိုပြီးတော့အဲရွေချက်ကသူတို့ပဲနဲ့တော့တူတယ်အဲအဲ့မှာကျွန်တော်တို့ကဒီရပဲအဲ့ရလေကျွန်တော်တို့ဖြူပြီးတော့ဟိုဒီအလံတော်အောက်ကနေရောလုတ်သွားမယ်ဆိုတော့နောက်ပိုင်းလည်းအဲ့ဒီအလံတော်အောက်ကပဲတနိုင်ငံလုံးတမက္ခတွေဖြစ်လာကြတော့တာပဲအဲ့တော့ကျွန်တော်ကဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမက္ခအဖွဲ့ချုပ်28ရက်8လ88မှာ62ခုနှစ်ဦးနေဝင်ဘုံဟိုဒိုင်နမိုက်နဲ့ခိုးလိုက်တာပေါ့သူကတော့ကုအောင်ကျူလည်းညှိုးထိုးတာပေါ့ဗျာအဲ့ဒီနေရာမှာကျွန်တော်ဆင်းမြင့်ဆောက်ပြီးတော့ဝင်လုတ်လိုက်တယ်အဲ့ဒီမှာကမင်းကိုနိုင်ရဥက္ကဋ္ဌပေါ့ကိုကိုကြီးကဒုက္ခတာကိုမိုးသီးဆိုအထွေထွေမူကျွန်တော်ကိုမမောင်ကျော်စီစီကျွန်တော်တို့ကိုဇာနီတို့ဟာစီစီကျွန်တော်ကဟိုတန်ကြားနဲ့လူလူဆက်ဆိုင်ကော်မတီအဲ့ဒီချိန်မှာကျွန်တော်ကစဉ်းစားလိုက်တာကကျွန်တော်မှာတော့ဘက်ကင်ပေးတဲ့ဒေါင်တော်တွေနဲ့စဉ်းစားလိုက်တာကဒီဘွဲကိုတို့ចောင်းသားနဲ့လူလူကောင်းဆောင်ဘိုလ်ချုပ်သမီးနဲ့ပေါင်းဆက်ဖို့အတွက်ဆိုဘိုလ်ချုပ်သမီးရှိရာစာတော်မနာလိုချင်တယ်လောက်အောင်လုပ်ပေးပါဆိုကျွန်တော်တို့နောင်တော်တွေကပုံចောင်းပတ်စံလည်းမရှိဘူး54ခြံတော့កုံးចောင်းသွားပြီးတော့ဒေါ်စုနဲ့ပတ်နှိပ်ပြီးတော့လုပ်လိုက်တော့ဒေါ်စုကသူ့လက်ရင်းနဲ့ဟိုတော်နာလေးပြလိုက်တယ်ဒါကတော့အောင်ဆန်းစုကြည်ဗမာပြည်နိုင်ငံရေးမှာပထမဆုံးရေးတဲ့သူ့လေကြီးနဲ့ပထမဆုံးစာပဲနောက်တော့သူ့စာတွေအများကြီးပေါ့ဗျာခုတော့တောင်းနဲ့တိန်းနဲ့ချိနေပြီပေါ့အဲပထမဆုံးစာအဲ့ဒါကိုဆင်းမြင့်နောက်မှာကျွန်တော်
kuni nuya lah biru cuma itu dia terah. Akan nama sosok, yang tu tuang lah perlu mesu lah. Elu elu. Emak tadi kongsong ini betul dia so ini. Utoka, umodu, ukoju, sahaja mo, no, ukoji ni, tiga tengah ni, ada ni lo biru lo dah bo. Lo do, emak cuma ka, tuang sendu temu lah, pada, emak. Elu, eh. Nilai sama macam kimi malu dulu ya lo, canggah dulu lo, nilai mau apa, biar malu dulu ya boleh ni, kian ni. Eh mah, bab ini biar minggu ni sudah kalau orang ni macam cerita lo, di kong tu nolak, si timi tadi dah, aku dah pilih ni, no bau kau lagi tu lo, mah bau bah minggu ni boleh kama, canggah lekuk tu nanti pion pion ni, nak eh mah lekuk tu nanti nanti awak yalah, aku bau minggu ni minggu ni boleh je, nak tu kuah, akan nama awak ni biro, tu nolak di, malu tu canggah baju pion pion yang jahil. Lulu kau sang, toh orang sen suci ya pepu lah tu mula. Dan jadi dalam ni lulu sesuai komedi aku tak, aku tu yang percaya mesu ni cuma. Lagu dah lor, ama, balu mau macam lor, bongin bongin ni. Tuh lor semin lah aku jadi ni lah. Eh, tuh orang ada api wah, eh ni tuh set dua lekap. Kau elok jodoh, mana? Jono lor, eh tu kuda pepu lor, di kau sang yang aku ni, ni dia tengah tengah ni cuba luda. Eh lor, eh lah, eh ni cuma jono sen dah lah. Ludo juga, yang tengah ni kalau pernah, eh ludo juga, jadi orang kau tahu ni apa, usah ni orang pernah. Ludo ini ye ye jenguk melayan ni lo, oh balas tu lo biar, tu cua biar lo, tangguh ni dia ni macam ni lo, tada mama mama biar biar, tadi ada macam jenis ni lo, tu cua ni si jah, jadi orang di rumah orang mampu, jadi orang senja bukan lah me, eh lo, tak kalau jadi orang nak lebar, orang ni kalau macam, tapi opini ni, ludo ye temen cakap, nampak ye je lah, eh lah, oh, nama le ni, tuh aku. ทำว่าไงเนี่ยมาอ้วนจีบอ่ะตุ๊ดตัวกองเงินแล้วไม่บารุนามือมาเสร็จแล้วก็เส้นเงินไปบ้านเลยตัวเราจ้องตัวบ้าเราเนี่ยมีอะไรอยู่ตัวเราดาวจะดีท่าสิจีนะว่ะเออที่เจนอ่ะตัวเราไม่ใช่เนี่ยไม่ก่อนชีวิตกูเตรียมเป็นจ้องเตยุจ้องนายเอกมาเตยุกูไม่ได้ปฏิญาณจ้องนายเราไม่ขอสักการ์เบียวเลยเจนอ่ะเราจ้องทำมามองก็ที่รู้เรื่องเจียนยานี่เป็นแม่เนาะ จนเราจังได้เลยเนี่ยดูดูที่ยุคเศรษฐกิจสกัดเปล่าละยุคคอมมิวนิสต์ดีดูแต่เช่นถ้าเป็นมาเปล่าเราเลยจนเราหนาเลยจนเราเป็นมาเลยใครมาเลยของต่อมุสุทิมุมสีไหนหนาเลยที่ไหนไหนถ้าเป็นแม่จนเราที่หนาไอ้เช่นมาเช่นเดียกันลงว่าเปล่าไปสุดโต๊ะเลยไม่สีดูบาลคุ้มไม่สีดูต้นไม้ยี่ปีเด็กสุดแต่ไม่สีดูเลยอย่างเดียวเราเดินมามองกูเนี่ยกูสาวเรียนมาเยอะทุกคนไม่มาแต่งตัวอะไรเด็กกันไม่มาแต่งเป็นสีดูเลยไม่มาแต่งมาเลยหุ่นทางเลย
ตัวเนี่ยจีนหมดลูกตาจีนหมดเนี่ยจนเราเปลี่ยนใจขนาดไหนเลยจนเราเนี่ยจนเราอินดาบิวเนี่ยมิ้งกูเนี่ยจะใช้ลูกชายหุ่นเนี่ยไปเทโรละจะใช้สินตาเลยถอดละเดี๋ยวเกี่ยวเราทำมาเปล่าเปล่าเองชีดันเล็กแต่ไม่ใช่หรอกเดี๋ยวกูว่าจนเราเอ้ยใช่ไหมตัวไหนไงไม่ยังงานที่จะบอกเท่าที่กองทัพนี่เนี่ยที่กูเอเลนรู้จนเรารู้กองทัพนี่เนี่ยขอพี่รอสกัดย้อนจีนไปลองตัวมาเอลูชีดันเล็กแต่ไม่ใช่หรอกเช่นนี้ นอกจากว่าจ้าเป็นการตัวมาปีตัวนี้ทั้งปากตัวตีเลยทารามามาตัวคนนั้นเสรีเนี่ยไปตัวถ้วยมาตัวนี้ทั้งปากตัวตีจีนเลยไปกูนัวจีนเอ้ยคนนั้นเสรีที่อยากไปถ้วยมาจีนเนี่ยไปตัวถ้วยมาถ้วยไม่ตัวเอ้ยมาของสองที่เดียวกันทารามามาสาวเดียมาป่าเลยทารามามาจำปีเลยทำไมล่ะจ้าเป็นสิบวันลุไรบ้างแต่ที่สัวอพยพก็ปกุฎิโยที่เป็นก็จังดาวชิยูเดนลุยูเดนปกุฎิเนี่ยปกุฎิจังเป็นปุ่ยเราทารามามาเอ้าจ้าเราเลย ฝูงที่ผมเปลี่ยนหรอมาเลยกูว่าพี่ตุ๊กตัวสิเลยถ้าจ้าเป็นตัวไอ้ที่เป็นการลามะเชียงยูดีลุยเนี่ยจังทารีอ่ะอีเล็ตเตอร์มาบุรีโอ้ป้อนจัดดิฝูงที่เป็นการลามะอีเล็ตเตอร์บอกว่าดีรู้มีตัวคนนั้นเสรีเนี่ยไก่ทำไมตายมีอย่างเนี้ยพี่โอ้ไม่รับบอกเออจ้าเป็นการรู้ไม่เอาบอกว่าที่เชียงยูสิเลยทำไมจ้าเป็นกูรักต่างหัวอะไรเออไอ้ที่เชียงมันไม่มาทำไมมาเป็นยี่รู้บุญยี่มากระบะบอมา แต่ปัจจุบันเราอยากได้ของต่างๆอเมริกันอะไรแบบมาสติปินชิฟแล้วแต่ตอนนั้นตัวสาจินุตตอนนั้นตอนนั้นมองไปเลยนะตัวเมล่าเซียนี่ทางกูก็กูเดียวตัวเป็นสักคนมาแต่งงานตัวแต่งงานอยู่เจนยาเจมาอะไรป่ะพี่จินุตตอนนั้นไปเดียร์เลยอุตส่าห์มาตอนนั้นตอนนั้นพี่จินุตสุดแล้วก็ร้านเจมาปัจจุบันเราอเมริกันแต่ไม่เอ็นมาปัจจุบันเราเหม็นกูนั่งตัวใหญ่เนื้อเนื้อมีสั่งสัตว์ตัวเดียร์ปีมา ตัวองค์สันสุจิตรีเขาเด็กจนเราว่าเธอตัวสุนัขหุ่นการเนี่ยจนเราดูแลเปล่าเลยเด็กปีรอมาอู่องจีอู่จิงอู่อู่นู่ตัวเด็กเปล่าเงินนี้จะมา
ตั้งแต่มามองดูไปแล้วลีน่าจะรอลีนเนี่ยเปลี่ยนมาเลยตัวเราดีคุณนั่นเสียเลี้ยงผู้เลี้ยงผิดไปแล้วจ้าเพี้ยสุดแล้วลาเปียวว่าอะไรบ่เนี่ยทำอยู่ดีหรือสิ่งเดียวสรุปแล้วก็จนเราลูกอะไรเอ็มมาลูกทุกคนเลยมันยิ่งตัดเลยสิ่งเนี่ยเราของสามผู้ไปมาต้องว่าอุทิศเรื่องเปลี่ยวตัวลูกบ่เนาะอุทิศเรื่องเปลี่ยวตัวลูกบ่เนาะเออมันตัวเอ็มใส่ดีอะปลาจ้าเลยเปลี่ยวลูกเอ็มยืนยันอยู่เลยแล้วก็ไม่ไล่ไหนอู้ต่
mudah pinai lah. Oh, ni nak sumpah lor biar Cina ya dia ayuh tu no lalu layar. Kau dah pensiun dah lor, tahu tak tu ni pensiun dah lor. Eh, longgar dah ni. Dia aku tu no lu ok lah mesum. No, dah dah wang bega le hutan pi, tu no bega le hutan pi lah lu pi lah mesum. Di wang wang pi, di Cina pi paham lah. Kau di Cina itu lah si, tahu tak tu ni Cina itu senyap dia kaca lor. Kau aku pensiun dah lah lor, mah unu senpai ngah be be, oh, kau le oh. Ule pentang tak lah, sih dah. Dah, cuma lu nampai tuan yang ingat je mah. Kalau tuan ni aneh jadi bob ya. Lu dua aku lu tahu yang cebi dua bi. Nah, emak cuma orang langsung jaro. Bahama aku tanya dia, cuma lembap pit dua bi. Soal mah, bahama masih jauh. Dalam mami tu mah, ini cuci ni cepat berjalan. Tuan ni ikhlas berjalan mah berde. Dalam mami sahur dia masih. Elo, langsung jaro. Sesi ni mah tak anak tengah ya. Anak tengah cuma orang ni nak kantor ni dia jauh dua lah. Surau biar aje jenau di anak deh, tempi dia kahma jenau dah pada mabon demo ru baru ni, lew lai deh, cinyalai deh, cemiu ri mabon. Jenau ru kuna ruah, jenau nengai kongsau ni deh mah, cipu ni do, jenau ru sembian suya, pui mala jabe suya, pui mala sura agui, biar kahma jaunari ye, di jauna temaga lah, awak doa me sura nengai ikan ni biar jenau ru dah gumudiru usang ne, lewang deh, pada ru lumiu ri dah, pada ni biar yang bawa ulah deh cema. Eh, cina orang, jenar lu dah nengai ini demari, canggah ada kongsau ni, ye, nyaman jadi dia. Ni dong deh jo, cara yang kama jenar dulu mewu pelalai melu, eh dong ah kongsau ni nyaman ni jala, dulu ye nyaman jadi dia. Di demro ye, di juga bajinya saran ni boma, lebih mesurai hari boma, yang jemuri ya, abg uasi gelap, no go. Eh, cina ni ligo jenar songda aralio, bio bio jai pin, jenar lu ye tu dia bang ni season songda yang. Okay, di luar, ceno biandri ya lah, no. Okay. Tadah mama biore mengoni dia mah, no. Okay. Tu tadah tanam mama ni biore lidah mah. Sanar itu masoya lah ni, no. Ceno ru ecu gisari mah. Ubi u lalu tu bepo, no. Kau sih bungci kau lalu tu bep, petu meyak. Ubi u lainar sih. Pienu ya lah, piene pien mah bap. So, ceno ru ah nejinya aja demokrasi tu cina. Tapi mungkin lebih wah. Okay. Nejinya aja ceno ru demokrasi soya u ceno ru poye ne. Juga buat dong lah orang jahre biar, eh, elu sedih ni aipen. Kalau sore ah, dah kau nuar aku biar. Nau dulu ya dong biar mua leh biar. Biar, yang suci dan dong biar muri kah siapa ni pilih lagi dek kajar. Tahu dah mama wah panai bau dek kajar. Kau cerita ni biar ni tuah jauh ni lah. Jauh dek kajar. Tahu dah mama ya dong biar jadi boma. Cenderu ah nengai ya sugaya me hari melom nai nobe ne. Nengai lelu sosio me hari ibe gue. Cenderu ah usen lu dong biar ni kah biar. Tahu dah mama tuah dong biar ni dek. Oh jauh dua bulan lalu dia kata, orang mana siapa yang lawan melu terhadap lu, ngah dam melu terhadap lu, puni udah dia kata orang jauh dua dulu tuan luar pun ngah mesti doa apa, so eri mana yang cenderu apa, cenderu cawanari aku naga nasi cie ni kisah apa, no cenderu pilih lah apa, pilih lah dia kata cenderu cawanari lagi luar dia kata orang cenderu aku naga biasa pegi apa, no luar dia kata orang cenderu di sini ini macam luar kuduru ini usus apa, no kuduru ini usus usus ini cenderu aku awalnya ini kuwemu. Ku awal naik surau, ku BBC atau BOE buat, lakukan dia ku tanam ulang ni dia, ku tanam itu. So dulu letih ujian aku ni, pesa pegi dah. Kena dulu letih apa, dulu asyik ujian usuk boleh. Jangan dulu yang utak buat mana, tapi sekarang ini pun ada apa, no? Jangan dulu ayuh usuk buat. Agung lu cawan usuk dia, kumpa awal ni hilangkan buat. So lor, jangan dulu ayuh semian si malu tarik, cawan dah makan macam kebien si mal, semian lu tarik. Ayuh semian ni gaya mana, lima kamera tu asyik, yang utak tu lima kamera. Ayuh lima kamera mana? Cawanan usul ini alam ema, kawanan ini alam pun, jenaruh suni belau ni jalan. Suni belau ni jalan, kuduri nu ema. Terus yang usia ini ni cerita lagi, semudah biro, kena kah, cina jadi padaharu, minggu biroharu, luar jalan pun. Luar jalan kah jalan, jenaruh di mana suni belau na, temu, di mana pihat dora temu pun, pihat dora belum pihat ale, sura terjah sura kah jalan. Kuzo menu pun ya, di dulu luar jalan kuzo menu pun, si. Sila lu iru mencang nak kena dia, tu lu iru, aku thomnya lu iru, terus aja dia. Ku awak ni ni kuwe muna jauh lah le, pala le kaya. Hari jenaru a, di cangda temaga, pasi cangda temaga langka tuai kisar le,
นี่นายสุนิบุเอสุเรนี่ทำให้เจ้าหนูรู้ว่าน่าเล่นมากกูเลยเจ้าหนูรู้ว่าเจ้าหน้าทำมากกว่าเพื่อชาติปีรอจริงยาเป็นไรปีอะไรสุรดีดีอาศัยในตัวเองเนาะเจ้าหนูรู้เลือดตัวอีกคนอะไรเลือดมันมุ่งเพียงนี่นะบอกเลยถ้าเจ้าหนูรู้ปุ๊บเปลี่ยนปีรอโอ้ยนิยมเพียงเจ้าหนูรู้จักเลยสุรดีเจ้าหนูแต่งเมียไม่เลยสุรเลขาเจ้าหนูพี่เจ้าหนูกูดูเรื่องนู้นเนี่ยเช่นดูรู้แล้วบ่เนาะเลือดตัวเจ้าหนูรู้เจ้าหน้าคนเนาะเ
อภเฝ่สุบิ๊ดยางกุตึกตุพ้นในตะเมฆ่มาชิมาพั่วเกลาพั่วแล้วไอ้หมาตัวก้านตอเตี่ยวนี่เนี่ยเมงกุตက်เปียวเองตัวอุคระผิดตัวแล้วปะเนาะเออไอ้กูเมษียาก็จนเราละเตียลีเตียวแท้มาแล้วตูป่าเลยโอเคเปลี่ยนวนไปแล้วเปลี่ยนวนแล้วกูตุเรนุโหลเว้ยเปลี่ยนวนตัวเลยเปลี่ยนวนพี่แล้วกูตุเรนุโหลเว้ยเปลี่ยนถั่วละเลยถั่วแล้วตัวกูปูปูนุ้ยๆบ่เปียฮะกูเมษียาอีหลุดละไปสุดแล้วแก่ๆตั้วจ๊ะตั้วจ๊ะสุดแล้ว
ချို့လို့ရှိရင်အမြင်မှားကြတာပေါ့ဗျာဒါကိုမင်းစီကကိုမင်းကိုနိုင်တို့ဒါကိုသူတို့တို့လုပ်တဲ့ကိစ္စပေါ့မှာဒါတက်တက်မဲ့ဒါလူဘာဝတာကျောတာစသည်ဖြင့်ပေါ့အဲ့လိုမြင်တာတွေရှိတယ်ပေါ့ဒါနိုင်ငံရေးပယောကမကင်းတဲ့အကြောင်းသားလှုပ်ရှားမှုပေါ့အာနာသိန်းတာပဲလို့ဒီလိုမြင်တာတွေရှိတယ်ဆိုတော့အဲ့လိုအမြင်ကွဲပြားမှုတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့ကဒါကိုအချိန်မီပေါ့နော်ကိုဝင်းမို့လို့ကိုအောင်နိုင်တို့ကလည်းဟုတ်တယ်အမြင်တွေလွဲကုန်ကြပြီနော်ကျွန်တော်တို့ကဒီလိုကောင်းမထင်ဘူးကျွန်တော်လှုပ်လိုက်တယ်ပေါ့ဒီမှာဆွနေပွဲလုံတာကိုကျွန်တော်မသိဘူးပေါ့နော်စင်ပေါ်ကျွန်တော်တို့တက်ပြီးလှုပ်လိုက်တယ်ပေါ့ဗျာဆိုတော့အဲ့ဒါကိုကျွန်တော်တို့ပြန်ညှိကြမယ်ဆိုညှိကြတယ်ပေါ့ညှိကြတဲ့အခါကျဒုတိယအကြိမ်ကျောင်းသားညီလာခံကျွန်တော်တို့ဆက်လုပ်မယ်အဲ့ဒီနေရာကျွန်တော်တို့28ရက်နေရာကျွန်တော်မလုပ်နိုင်လဲဆိုတော့ကျွန်တော်ဝါဖုံဝါကျောင်းသားအုပ်စုရဲ့မဂရကျောင်းသားအုပ်စုရဲ့မြန်မာနိုင်ငံဆိုင်ကျောင်းသားများဒီမိုကရက်တစ်ပါတီအုပ်စုရဲ့ကိုတန်းဝင်းတို့ဒီတမကရန်ကုန်တက္ကသိုလ်များတမကရန်ကုန်တက္ကသိုလ်ကျောင်းသားတမကအုပ်စုရဲ့အဲ့အုပ်စုတွေကျောင်းသားတွေအားလုံးပေါ့နော်နောက်စေတက္ကသိုလ်ကကိုပေါ်ထွန်းတို့ရဲ့နောက်ဝါကားဆာကိုစိုးသိန်းတို့ရဲ့ပေါ့ဗျာအများကြီးပါပဲဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီကော်မတီတစ်ခုလုပ်လိုက်တယ်ပေါ့နော်ကျွန်တော်တို့ဘယ်လောက်လဲဆို80ကျော်ရှိတယ်ကျောင်းသားကုစားလေတွေပေါ့နော်80ကျော်ပါတယ်အဲ့ဒီမှာကျွန်တော်တို့ကမြန်မာနိုင်ငံလုံးဆိုင်ကျောင်းသားတမကဖြစ်မြောက်ရေးကော်မတီဆိုကျွန်တော်လုပ်လိုက်ကြတယ်လုပ်လိုက်ကြပြီးတော့ဒီရန်ကုန်တက္ကသိုလ်ဒီမန္တလေးဆောင်မှာဘူမိဒါဆောင်ပေါ့နော်မန္တလေးဆောင်မှာဌာနဖွင့်ထားတာလေဘူမိဒါဆောင်အဲ့အဲ့ဒီမှာကျွန်တော်တို့ရုံးဖွင့်ကြတာပေါ့ရုံးဖွင့်ပြီးတော့ကျွန်တော်တို့ကမီတင်အခမ်းအနားတွေကြတော့စစ်တပ်ကခန့်မှန်မှသွားလုပ်တယ်လမ်းမတော်မှာကျွန်တော်သွားလုပ်ကြတယ်လုပ်ကြတဲ့ခါကျခုနကကိစ္စတွေကျွန်တော်တို့ကကင်တွေ့တာပေါ့နော်ကင်တွေ့တဲ့ခါကျတော့ဒီဦးအောင်ကြီးကိုတွေ့တယ်ဦးနုကိုတွေ့တယ်ဒေါ်စုကိုတွေ့တယ်တွေ့ကြတယ်ပေါ့နော်တွေ့ပြီးတော့ဒီကသဘောထားကိုယူပြီးတော့သူတို့ကိုသွားတင်ပြနော်သူတို့သဘောထားယူဒီမှာပြန်တင်ပြလုံးမြန်ကျွန်တော်လုပ်ကြတယ်တစ်ချိန်နဲ့တစ်ပြိုင်နဲ့တည်းမှာပဲဖြစ်လဲဆိုတော့ဒီကိုမင်းကိုနိုင်တို့ကိုကိုကြီးတို့ကိုမိုးသေးစွန်တို့ကအဲ့ချင်းတို့ကသူတို့ကြီးညာသွားတာပေါ့နော်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မှတ်ကတရားဝင်ဖြစ်မြောက်ရေးဘိုးကော်မတီဆိုပြီးတော့ဒီပိတ်ဖြူကမှစာရေးထားတာပေါ့ဟုတ်ကဲ့ပက်စီပေါ့နော်အဲ့ဒါသူကအသာလေးအနေနဲ့ချိန်လိုက်ကြတာပေါ့ချိန်ပြီးတော့သူပြောကြတယ်မင်းကောဆိုတော့သူကြီးညာသွားတာ statement ထွက်တယ်သူကြီးညာသွားတယ်ဘာကြီးညာဆိုတော့ကိုမင်းကိုနိုင်ဥက္ကဋ္ဌကိုကိုကြီးဒုတိယဥက္ကဋ္ဌနော်ဟိုကိုမိုးသေးစုံအထွေထွေတွင်းမှုပေါ့စသဖြင့်ပေါ့ဗျာနော်နောက်တော့ကိုမိုးဟိန်းလည်းပါသေးတယ်နော်သူကြီးညာထားတာပေါ့ကိုသူရင်းတွေပေါ့နာမည်တွေပါတယ်အဲ့ဒါပါလဲဆိုရန်ကုန်တက္ကသိုလ်များကျောင်းသားတက်မှတ်ကဆိုတော့ကျွန်တော်တို့ကအဲ့ဒါပါထက်ဆွေးနွေးတာပေါ့နော်ဆွေးနွေးတဲ့အခါကျရန်ကုန်တက္ကသိုလ်ရဲ့ကျောင်းသားတက်မှတ်ကိုလက်ခံလိုက်မယ်နိုင်ငံလုံးဆိုင်ရာကျောင်းသားတက်မှတ်ကတော့အားလုံးတိုင်ပင်ပြီးလုပ်တာကောင်းလိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ဆက်လုပ်ကြမယ်ဆိုပြီးတော့မန္တလေးဆောင်မှာရုံးဖွင့်ခွန်းကစေတက္ကသိုလ်မှာအစည်းအဝေးတွေလုပ်ကြတာပေါ့ကျွန်တော်တို့ဖြစ်တာက28ရက်28ရက်နောက်ပိုင်းတော့ရှော့ပေါ့နော်ရန်ကုန်တက္ကသိုလ်ထဲမှာခုနအခြေခံမြေကြီးကျောင်းသားတက်မှတ်ကလည်းပါတယ်ဗျာနောက်တစ်ခါဟိုကျွန်တော်တို့လုံသားမြောက်ကောလိပ်နော် Eco GDN ဆာဗျာအကုန်လုံးရန်ကုန်မှာရှိတက္ကသိုလ်ကောလိပ်သိပံအသီးသီးကကျောင်းနေနောက်အခြေခံမြန်မာကျောင်းသားတက်မှတ်ကဘကူးဆောင်မှာကျွန်တော်ပေးကြတာပေါ့နေရာတွေပေးပြီးကျွန်တော်ရုံးနေဖွင့်ပြီးတော့မီတင်တွေလုပ်ကိုယ်စားလှယ်ဖွင့် EC မရှိသေးဘူးလား CC မရှိသေးဘူးဖွင့်ဒါတွေကျွန်တော်လုပ်ကြတယ်လုပ်ပြီးတဲ့ခါကျတော့နိုင်ငံလုံးဆိုင်ရာကျောင်းသားတက်မှတ်ကတော့တယောက်ပြီးတယောက်ထည့်တယ်နောက်119ယောက်ဖြစ်သွားတာပေါ့အကုန်လုံးစေတက္ကသိုလ်ကကျောင်းသားတွေပါအကုန်ထည့်လိုက်တာထည့်လိုက်တာပေါ့နော်ထည့်လိုက်ပြီးတော့ကျွန်တော်တို့ကအဲ့ဒီကော်မတီကနေပြီးတော့မှခုနက73ရက်နေမှာခုနကလူကြီးတွေနဲ့တရားဝင်တွေ့ဟုတ်ဒါဟိုတွေ့ဆုံတရားဝင်တွေ့ဆုံတော့ပြောတာပထမတော့တရားဝင်မတိုင်မှာကျွန်တော်တို့နီလန်ပေါင်းစုံနဲ့တွေ့ကြတာပေါ့ဗျာတရားဝင်တွေ့တာစစ်တက္ကသိုလ်ခန့်မှန်မှာကျွန်တော်တွေ့တာဟုတ်ကဲ့စစ်တက္ကသိုလ်ခန့်မှန်မှာတွေ့တဲ့ခါကျတော့ဥနုဥအောင်ကြီးဥတင်ဥတော်စားသူကြီးဘိုးရန်နိုင်ကြီးငါကြီးဟုတ်ကဲ့ကြီးငါကြီးနဲ့ကျွန်တော်ကျောင်းသားကိုယ်စားလှယ်တွေနဲ့ကျောင်းသားတမက119ဦးကော်မတီနဲ့တွေ့ရတာပေါ့တွေ့ကြပြီးတဲ့ခါကျတော့ဒီဟာကိုဆွေးနွေးကြတဲ့ခါကျတော့ခုနပြောသလိုပေါ့အခြေအနေတွေကတရားဝင်တွေဖြစ်ကုန်တာပေါ့ဗျာပထမတော့လေသာမဲရှိတာပေါ့ဥနုကလည်းစင်မြိုင်ဆိုတာသူ့အတူကြီးညာထားတာဦးအောင်ကြီးတို့ဦးတင်ဦးတို့ဒေါ်စုတို့ကလည်းသူ့အတူကြီးညာထားဒီမှာကြတော့ចောင်းသားနေနဲ့တွေ့ပြီးတော့တရားဝင်သဘောထား
ထုတ်ပြန်ရတဲ့ပုံစံဖြစ်သွားတာပေါ့ထုတ်ပြန်တဲ့ခါကျတော့အောက်စုတင်အုပ်စုကသဘောထားတစ်ခုပေးတယ်ပေါ့နော်ဥနုသဘောထားအုပ်စုတစ်ခုပေးတယ်ဘိုးရန်နဲ့သဘောထားကသုံးခုပေါ့သုံးခုပေးတယ်ဟုတ်ကဲ့ဘိုးရန်နဲ့သဘောထားကတော့ကျွန်တော်တို့ចောင်းသားတွေနဲ့သွားမယ်စင်ပြိုင်လည်းသူကမပါဘူးကြားပြလည်းသူမပါဘူးကျွန်တော်တို့ចောင်းသားတွေဆုံဖြတ်တဲ့အတိုင်းလူကြီးတယောက်အနေနဲ့သူရက်တည်ရမယ်ဆိုရင်သူပါမယ်ဒါပဲဟုတ်ကဲ့ဥနုကတော့စင်ပြိုင်အစိုးရပဲသူကတပြားမလျှော်ဘူးဟုတ်ကဲ့အောက်စုတင်ကလည်းကြားပြအစိုးရပဲစင်ပြိုင်လို့လို့မရဘူးကျွန်တော်ကဘာပြောလဲဆိုတော့ဥနုဟိုရင်ဥအောင်ကြီးတို့အုပ်စုကပြောခဲ့တာကိုင်းနုလုတ်တဲ့ကိစ္စကတဲ့နိုင်ငံတော်ပုံကံမှုကြီးกว่าတဲ့မင်းတို့ចောင်းသားတွေကနားလည်တာမဟုတ်ဘူးတဲ့သူပြောခဲ့တာကျွန်တော်ကောင်းကောင်းမှတ်မိတယ်ဟုတ်ကဲ့ဆိုတော့နိုင်ငံတော်ပုံကံမှုလုတ်တဲ့ကိစ္စမှာတို့ကပါရင်မင်းဒါဘယ်လိုဖြစ်မှာလဲတဲ့မင်းတို့အီးရောဝင်လဲအောင်မြန်မှာမဟုတ်ဘူးတို့တွေလည်းအကုန်ကြဆုံးသွားမှာတဲ့မဖြစ်ဘူးกว่าတဲ့ဆိုတော့အဲ့လိုမျိုးတွေပေါ့ဗျာပြောခဲ့တာဆိုတော့အဲ့ဒီဟာ73ရက်နေ့စက်တင်ဘာလ73ရက်နေ့အာဏာသိမ်းတော်မယ်နီးနေပြီဟုတ်ကျွန်တော်တို့ကနေချင်းညချင်းဒီမိုကရေစီလိုချင်တာဗျာပြောရအောင်ဟိုမှာပြင်ဆင်နေပြီသူတို့တွေကနော်အဲ့တော့73ရက်နေ့မှာကျွန်တော်စေတက္ကသိုလ်မှာအဲ့လိုပြောလိုက်တဲ့ခါကျတော့သူတို့သဘောထားတွေကတရားဝင်ထွက်လာပြီထွက်လာပြီးတော့ကျွန်တော်တို့ဒီအပေါ်မှာစင်ညာချက်တွေကထွက်သွားကြပြီထွက်သွားကြတဲ့ခါကျတော့ဒီဟာကိုကျွန်တော်တို့ကပြန်ပြီးတော့ပြင်မယ်နော်ကွဲတာကြီးကပေါ်တင်ဖြစ်နေပြီဗျာဟုတ်နိုင်ငံရေးသမားအချင်းချင်းလည်းကွဲတယ်ဗျာចောင်းသားတွေနဲ့လည်းကိုဘက်ကပါရုံလို့ဒီဘက်ကပါအောင်ចောင်းသားတွေဘယ်မှပါဘူးဗျာတက်တယ်ပြောရမှာပါဘူးနော်အဲ့တော့ဒါကိုကျွန်တော်တို့ရင်ကြားစီရတော့မယ်ရင်ကြားစီဆိုတော့အဲ့မှာစလို့စီရအောင်မယ်ဆိုတော့ကျွန်တော်တို့လွန်မြန်လောက်ကြတာပါလောက်ကြတဲ့အခါကျတော့ကျွန်တော်တို့ចောင်းသားတွေကသဘောထားရတယ်ဝမ်ဝမ်နိုင်ရသဘောထားရတည်ကျင်းเนาะចောင်းသားတမကဒါကျွန်တော်တို့စေတက္ကသိုလ်မှာလောက်တယ်တမကအနေနဲ့ပေါ့ဆိုတော့ကျွန်တော်တို့ရတည်ကျက်ကပါတယ်ဥနုပါမယ်ဥအောင်ကြီးဥတင်ဦးဒေါ်စုဘိုးရန်နဲ့၅ရောက်ဖြစ်ရမတက်ရပြီလူလူကောင်းဆောင်အနေနဲ့မတက်ရပြီဂျာပြအစိုးရနာစင်ပြန်အစိုးရနာအဲ့ policy တစ်ခုက crash ဖြစ်နေစင်မြန်ဆိုးရလို့ပြောရင်ဂျာပြဆိုးရလက်မခံဂျာပြဆိုးရပြောစင်မြန်ဆိုးရလက်မခံအဲ့တော့နှစ်ခုသလုံးနောက်ဆုံးပါကျွန်တော်တို့ဝမ်ဝမ်နိုင်ရနေပြီလို့သဘောထားပြီးတယ်ပြီးတဲ့ခါကျတော့ဒါကလူကြီးတွေကိုတရားဝင်ပြောမှရမယ်ကျင်ညာချက်မထွက်နိုင်ဘူးဘာကြောင့်လဲကျင်ညာချက်တွေအရင်ထွက်ပြီးမှစကားတွေကနောက်မှပြောတဲ့ခါကျတော့ဗျာကတ္တနာတွေကပိုကြီးပြီးတော့အလုပ်ကမဖြစ်ဘူးဗျာအဲ့တော့ကျင်ညာချက်ကိုနောက်မှထွက်စကားအရင်ပြောတာကောင်းတယ်သဘောထားအရင်ပြီးတာကောင်းတယ်ဆိုတော့ကျွန်တော်ကျောင်းသားသမဂ္ဂတရားနဲ့19ဦးကော်မတီကနေပြီးတော့ပေးတဲ့သဘောထားပေါ့နော်အဲ့သဘောထားကိုအောက်စုတင်ကိုပေးဥနုကိုပေးတဲ့ခါကျအောက်စုတင်ကလည်းလုံးဝလက်ခံတယ်ဟုတ်ကဲ့သူတို့ဂျာပြအစိုးရကိုသူတို့နောက်ဆုတ်ပါမယ်တောင်းဆိုတာကိုဥနုကလည်းနောက်ဆုတ်မယ်မင်းတို့ចောင်းသားတွေကတောင်းဆိုတာပဲကွာတဲ့ငါ80နှစ်ရှိနေတယ်ចောင်းသားတဲ့သူပြောခဲ့တာငါလည်းနောက်ဆုတ်ပြီမယ်တဲ့တေချာလာတဲ့ဟူလူတွေနောက်ဆုတ်မယ်ဆိုတာတေချာလာတဲ့ငါဘက်ကတော့နောက်ဆုတ်ဖို့တေချာတယ်ကျွန်တော်တို့ကဥအောင်ကြီးတွေကိုပြန်ပြောပြရတယ်ပေါ့နော်ဥအောင်ကြီးရောဒေါ်အောင်စားစီရောဥတင်ဦးပေါ့အိမ်မှာကျွန်တော်တို့သူကပြောပြရတယ်ပြောပြရတယ်ကဟာဥနုကတဲ့မဖြစ်နိုင်ဘူးတဲ့ဥနုနောက်ဆုတ်တယ်ဆိုတာမဖြစ်နိုင်ဘူးဥနုဆိုတဲ့လူမျိုးဟာတဲ့ငါတည်တဲ့ဖေကလရပဲနာနာဆိုတဲ့လူမျိုးတဲ့ပြောပြီးဘတော်မှမဖြစ်ဘူးတဲ့မင်းတို့ဥနုအကြောင်းငါတော့မသိဘူးတဲ့ဥအောင်ကြီးကပြောတယ်မဟုတ်ဘူးဥအောင်ကြီးကိုယ်တိုင်ဖုံးဆက်ရင်ဆယ်ဒါမှမဟုတ်အခုအတူတူသွားမယ်မေးပါဥနုကလူနောက်ဆုံးမပြောတယ်ဂျာပြဆင်မြိုင်ဆိုးတော့လူနောက်ဆုံးမပြောတယ်အေးဒါဆိုလို့ရှိရင်မင်းကိုင်းနုတော်ဆုံးနိုင်တယ်တို့ကဘာမှမဆုံးနိုင်ရမှာလဲကွာလေအဲ့တော့ပထမတော့ဗျာကျွန်တော်တို့ကဥတင်ဥရှိရင်သွားတာပေါ့နောက်တော့ဒေါ်အောင်စားစီကြီးသွားတယ်ပြီးမှဥအောင်ကြီးကနည်းနည်းstrong လည်းဖြစ်တယ်ပိုလည်းမာတာပေါ့နော်သူက rigid ဖြစ်တယ်ပေါ့သူ့ကိုနောက်ဆုံးမှကျွန်တော်တို့တွေ့တာပေါ့တွေ့တဲ့ခါကျဒေါ်အောင်စန်းစုကြီးကလည်းဥအောင်ကြီးနဲ့ပဲပြောလိုက်ပါတဲ့နော်ဥတင်ဦးကလည်းပဲအာဥအောင်ကြီးနဲ့သာပြောလိုက်ဥအောင်ကြီးကဒုသုံးယောက်ထဲမှာ तू ကပြောရရင်ဆုံးဖြတ်ပိုင်ခွင့်ပေးထားတာတဲ့တို့ကသုံးယောက်တိုင်မင်တော့တိုင်မင်တော့ကဆုံးဖြတ်ပိုင်ခွင့်က तू မှရှိတယ်အဲ့တော့ तू နဲ့ပဲတွေ့လိုက်ပါအဲစကားပြောကြတယ်က तू ကကဲဒါဆိုရင်ကိုင်းနုနောက်ဆုတ်တယ်ဆိုရင်ငါတို့လည်းနောက်ဆုတ်ပေးမယ်ဟုတ်ကဲ့အဲ့တော့ကဲတို့လည်းနောက်ဆုတ်လိုက်ပါပြီတဲ့ကွာတဲ့မင်းတို့ဘာလုပ်မှလဲဆက်ပြီးတော့အဲ့တော့ကျွန်တော်ပြောဒီဘက်ကចောင်းသားတွေနဲ့ပြည်သူလူထုနဲ့နိုင်ငံရေးကောင်းဆောင်တွေကရွေးလမ်းတစ်ခုနဲ့တွားနေတယ်ဒီမိုကရေစီတောင်းဆိုနေတယ်ဒီဘက်ကပြည်သူလူထုကပါလာတယ်ပြည်သူနဲ့တထက်တစ်ပြည့်နေပြီဒါပေမဲ့ဟိုဘက်ကမြန်မာဆိုရင်လမ်းစဉ်ပါတီနဲ့စစ်တပ်ကြီးရှိတယ်ဒါလည်းပဲတိုင်းပြည်မှာသူတို့မပါရင်ပြုတ်ကွဲတာပဲရှင်းရှင်းပြောရတယ်တက်မပါဘူးခုနကကိုသူရင်ပြောသလိုတက်မပါဘူးနိုင်ငံရေးသမားတွေမပါရင်လည်းပြည်သူလူထုမှာခေါင်းဆောင်ကင်းမဲ့တယ်နိုင်ငံရေးသမားကလည်းပါရမယ်တက်မပါရင်လည်းဒီလမ်းကြောင်းကဖြတ်မပြူမဖြစ်နိုင်ဘူးလို့အတက်ကကာပေးရမယ်လုံအောင်လုပ်ပေးရမယ်သူ့လုပ်ကနော်သူ့လုပ်ပေးရမယ်အဲ့ဒါမှကျွန်တော်တို့ဖြောင့်မှန်ပြီးသွားလို့ရမှာပေါ့အဲ့တော့ဒီမှာကျွန်တော်တို့ကတက်နေလမ်းစဉ်ပါတီရရှိနေဆိုတော့သူတို့ပြောတာကပါတီစုံစနစ်ကျွန်တော်တို့တောင်းတာလည်းဒီမိုကရေစီဘာတွေများကွဲပြားနေလို့လဲပြောကြဆိုတော့မကွဲပြားဘူးအဲ့တော့ကျွန်တော်တို့မလုပ်မလဲဆိုကျွန်တော်တို့ចောင်းသားသမတ်က16ရက်နေမှာကျွန်တော်တို့ရန်ကုန်တက်ကသူဝန်ထဲသဘင်ခမ်းမှာပါရန်ကုန်မှာရှိတဲ့တပိတ်ကောင်းဆောင်တွေအားလုံးတက်ကြပါဆိုပြီးကျွန်တော်တို့ဖိတ်တယ်ကျွန်တော်တို့ဝမ်းဝမ်းနဲ့မြန်မာနိုင်ငံဆိုကျောင်းသားသမဂ္ဂများအဖွဲ့ချုပ်ယာယီเนาะဘိုးကော်မတီပေါ့တရားနဲ့စကူကဖိတ်တယ်
ဖိတ်ပြီးတဲ့ခါကျတော့တန်တန်ကတမကတွေရောရဟန်းပြုတမကတွေရောအကုန်ပါတယ်ဗျအကုန်လုံးဖိတ်လိုက်ဖိတ်လိုက်ပြီးတော့အဲ့ဒီမှာကျွန်တော်တို့ကျွန်တော်တို့ကအဆိုပြုတာပေါ့နော်ဘာအဆိုပြုလဲဆိုတော့အဆိုရဆိုတဲ့ဟာကိုပြောပါနဲ့ဂျာပြအဆိုရဆိုတာလည်းမပြောပါနဲ့စင်ပြန်အဆိုရဆိုတာလည်းမပြောပါနဲ့ကျွန်တော်တို့မှာလူနေတာကျွန်တော်တို့လူလူဘက်ကလောက်ရမှာကလူလူရဲ့အဖွဲ့အစည်းတခုပေါ့နော်
Cambodia Pyadanama, Cambodia Blue Kind Dwe Dwa Le Chano Chi De. Chi De Kha Jaro Menna Yi Di Ha Nu Ga Khu Kan Yi Osu Ye Kao Da. Menna Yi Di Ha Nu Le. Okay. Da Ji Hwa San Nu Menna Yi Di Ha Nu Lu Le Pyadana Le. Ari Ma Ba Le So Lo Menna Yi Di Ha Nu Tu Ga Lu Khe De Kaisa Ba. Cambodia Amyo Da U Si Kaung Si So Lu Khe De. Khu Chano Lo Le Be Su Wa Lo Ma Tat Phe Ne Name De Khu Tat Lo Ma Ya U La. Myanmar Nai Nga Amyo Da U Si Kaung Si. A Lo Tat Pi Lo Unu le ba me, u wang ni le ba me, u ting u le ba me, dosu le ba me, boyan le ba me. Si ya ya. Nau ba de ba dai de lu di le ba ja me po. Chano ro chong na ri ya ro, tai pwe khon dan shin chano ro si ya ni do yi lo me, khon dan kai pi lo. Chano a lo lo ja me so de ka ja ro. Di tbo da wo chong da tamak ya tbo da phit la de po no. Phit la de ka ja chong da tamak a ni ne da wo aung su tin wo le a su pyu de, unu wo le a su pyu de, di wo den wo le a su pyu de. Tu ro wa lak khan ne ka ja ro, tbei kaung daw ni wo le chano ro wa shin pya da po. Shin pya pi lo nyane 4 nai ma pi da no da hmat mi de chano ro nyane 4 nai no chano ro di yone bo September ma 16 ni nyane 4 nai ma pi de nyane 4 nai ma le pi yo nyane 4 nai ma be sit tchin ni jin nya pi lo I say ba ma so pi lo go jou ji so mon wa naingan naw ana ya ya go hlwet pyaung ya yu lai pi so le jin nya ja thwet twa da be thwet twa lo a ra be bo bya pyo wa yin chano ro di a long lout de ya lat ga naw so sit so ya chano ro ya lai de bo bya ya ai da ma a cha yi ya lai da 22 nai taung chano ya lai da be Okay, ba Jesus အများကြီးတင်ပါတယ်ဗျာကျွန်တော်တို့တတိယပိုင်းမှာတော့ကျွန်တော်တို့ဒါလွန်ခဲ့တဲ့32နှစ်ကပေါ်ပေါက်ခဲ့တဲ့ရှေးလေးလုံးမြန်မာဒီမိုကရေစီရေလှုပ်ရှားမှုကြီးရတယ်ကျွန်တော်တို့ဒါပြည်သူတွေလက်ဝဲကိုကျွန်တော်တို့ပြည်သူအာဏာဒါရရှိဖို့အတွက်လက်ထကန်းအလိုမှာကျွန်တော်တို့ဒါစစ်အာဏာသိမ်းအစိုးရတရားကိုကျွန်တော်တို့ရရှိလိုက်တဲ့အခြေအနေတွေကနေပြီးတော့ကျွန်တော်တို့ဘလို့သမိုင်းသင်ခန်းစာတွေယူလို့ရနိုင်မလဲဆိုတာတွေကိုကျွန်တော်တို့ဒါနောက်ဆုံးတတိယပိုင်းမှာကျွန်တော်တို့ဆက်လက်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားအောင်မှာဖြစ်တဲ့တော့ပေါ့နော်ကျွန်တော်တို့ရဲ့စီဇန်လေးကိုဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာအကိုတို့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဒါတော့ပေါ့နော်ကျွန်တော်တို့ဒါလွန်ခဲ့တဲ့32နှစ်ကပေါ်ပေါက်ခဲ့တဲ့ရှစ်လေးလုံးမြန်မာဒီမိုကရေစီရေလူလူလှုပ်ရှားမှုကြီးကနေပြီးတော့တစင်ပေါ့နော်ကျွန်တော်တို့ဒါပြည်သူတွေရဲ့ထောက်ခံမှုတွေနိုင်ငံရေးဥဆောင်မှုအခမ်းအနားမှာဆိုလို့ချင်းလဲဒါခေါင်းဆောင်တွေအတိအသေးရှိနေတဲ့အခြေအနေမျိုးမှာပေါ့နော်ဒါမတူညီတဲ့ကွဲပြားမှုတွေကနေပြီးတော့တစင်ကျွန်တော်တို့ဒါအကျိုးရှိတဲ့ရလက်ကိုဒါအကောင့်ထဲပေါ်ဆောင်ဖို့ဒါဆောင်ရွက်ခဲ့တဲ့အခြေအနေမှာပဲကျွန်တော်တို့ဒါတမရော်ရဲ့အာနာသိန်းနာကိုခံခဲ့ရတဲ့အခြေအနေမှာပဲကျွန်တော်ရဲ့ဒါဆွေးနွေးခန်းကိုဒုတိယပိုင်းကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်ခင်ဗျာကျွန်တော်တို့တတိယပိုင်းမှာဆိုလို့ကျွန်တော်ဒီ32နှစ်လွန်ခဲ့တဲ့32နှစ်ကပေါ်ပေါက်ခဲ့တဲ့လူလူလှုပ်ရှားမှုကြီးကနေပြီးတော့တစဉ်ကျွန်တော်ပြည်သူလက်ဝဲကိုပြည်သူအာနာရရှိဖို့အတွက်ဒါဆောင်ရွက်ဖို့အတွက်လိုအပ်တဲ့လိုအပ်ချက်တွေကိုကျွန်တော်တို့တမိုင်းသင်ခန်းစာအဖြစ်ဘလို့တွေများရယူနိုင်မလဲဆိုတာတွေကိုလည်းဆက်လက်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းနေကျွန်တော်ရဲ့ဒါရှစ်လေးလုံးလူလူလှုပ်ရှားမှုဒီမိုကရေစီရေလူလူလှုပ်ရှားမှု32နှစ်ပြည့်အထူးအစီအစဉ်ကိုဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာမြို့သားပိုင်းအမ်ချန်ရိုးတန်တရင်ဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြတဲ့အတွက်ထူးကျေးဇူးတင်ပါတယ်ခင်ဗျာ